Pia Yerana Dia Yerana Tanga Yerana Siatama Dua Yodemiano Lesomo Yeshiko Buzo Bumyo Manleo Gorojaya Do Buzonda Banama Siranadra Binya Uria Dojo Mimiru Aloshia Downda Adomo Mati Emye Nido Ne Bandulogong Toga Katinkin Yabido Ne Bandulogong Tongaya Gilidaro Ichoya Nyaya Denya Bido Ne Bandulogong Mimiru Ato Sepida Wibadana Nyandi Lemyanza Menyando Jedu Bui Nebando Myamau Naini Bizi Mogo Tawaga, Lewi, Yogi, Durosi and Bono, Kamya, Mula, Nepia, Sambo, Lingago, Nina, Pia, Yuso, Budo Jabazo, Kamya. Mula, Nepia, Isa, Meku, Leku, Ewa, Ima, Senapa, Leku, Nani, Tomba, Esa, Neya, Tomani, Aba, Tomya, Shia, Nese, Ishireko, Erekema, Shidro Songono Nanda Nebidono Mudo Shino Myapia Pena Yuju Lesomo Yeshiko Ukai Bi Pia Daro Yasi Piedoro Mudo Jiduro Shenga Mabandida Mogo Siaro Piaji Jiduro Kondo Nyano Rogo Amye Tavra Ute Matabi Siaro Piajima Pidiga Domongo Muina Jaja Neda Tobi Kanda Nyaya the Bo Baba the Jima Paya Aboja Soma Hoja Dwara Mura Ubanedia Adai Poniro Lila Tadala Chuda Tadala Nya Yadala Go Dagaragmari Ajidi Bigaba Me Ngadi Mocha Diami Donga Boajaba Diyami Chain Baina Lododi De Maumi Nya Uma Doromi Madi Mocha Diyami Chain Baina Lododi De Maumi Nya Uma Doromi Ade Maumi Nyau Diale Chinchiga Thalaja Did Town Domashi Segune the Paula Bijo Saturday said and Jimba Lada Mogo Badana meaning the Askambo Yale Chawem Yala Ne Nana Bandia not a day of a chamarore. They are my blogging who somebody said Livali Nenele Nat Honjida somebody said Bizonia dia levabo. Wibadia Mabidona, Dambadia Bidonabo. Area Bobisa Gadabonyada said, she come 2 Bizonia the mubo. Not the car. A diruba did Wada said, didn't Leopa de Yama, Nitaya de Bidonia the mule. Now got Taburi Duba Nadia said. Siagon Bandian, Miwam Mania, Pidonia de Mure. Now, Atatama Panidi said, Go go go, Mepo Yajira, some shop door, Juda Nania, Pidonia de Mure, Dilimio Giama, Bobisa Gadabonia da Segaro, that she come to Shido. The Lumino de Lava, don't Vaja Tajara go. Dana Dila, Chongling, Lupi, Luba, the Mayanaimu. And a mimir a day galado and Dana Guru Dila Guru de Chusa Vida Boguri. This Serena Arine, Teta Gajara, Kudima Wida Nyamelo, Tata Logo, Atugo Yan Yara. And the Wida Serena Bamba Naro, the Biolo Yare. The Luri, Ero, Serena Jong, Dana Dila, Serena Jong Gimiole, the Luboa Gomiana Mubo, the Ludana Runa Majo Namubo, the Luboda, but the music and the machine Namubo. The Lucia Bandi the Madrijo Namubo,
ဒီအကြောင်းကောင်းတွေပေါင်းစုံညီညွတ်နေသည်အတိတ်ကပြုခဲ့ကြတဲ့ဒါနသီလတွေစရဏအကျိုးတရားတွေလို့ဆိုရမယ်အဲ့ဒါကိုပုပ္ပိသကတ္တပုံညာတဆက်ရှေးကောင်းမှုနဲ့ပြည်စုံတဲ့ပုဂ္ဂိုလ်တွေလို့ကိုယ့်ကိုယုံကြည်ထားလိုက်ပါနောက်တစ်ခါပฏิရူပဒေသာဝါဒဆက်တဲ့တစ်နှစ်လျောက်ပတ်တဲ့တစ်နှစ်လျောက်ပတ်တဲ့ဆိုတာတရားစစ်တရားမှပွင့်လင်းထုံးကားနေတဲ့တရားမျိုးကိုဆိုတယ်ရွှေပေါ်ငွေပေါ်တဲ့ရောက်ကိုဆိုတာမဟုတ်ဘူးလူဦးရေပေါ်တဲ့ရောက်ကိုဆိုတာမဟုတ်ဘူးတတိသေးကြတဲ့ပေါ်တဲ့ရောက်ကိုဆိုတာမဟုတ်ဘူးသူတို့ကောင်းတရားစီပင်ထုံးကားနေတဲ့နေရာမျိုးသည်ပฏิရူပဒေသာဝါဒအရအသေးအောင်မိထားပါအဲ့တော့လွန်ကသောနှစ်ပေါင်း2500ကျော်ကဘုရားပွင့်ရအိန္ဒိယနိုင်ငံအဝန်းယူသနာ900ရှိတဲ့မိသီမဒေသာကြီးဟာဒါပฏิရူပဒေသာဝါဒအရပေါ့ယနေ့ချိန်ကရောသူတို့စီမှာပစ္စံတွေရလို့ဖြစ်သွားပြီဘုရားတည်းကဒီမှာပစ္စံတွေရဖြစ်တဲ့ခမည်းကျွတ်တို့စီကကုသနာထုံးကားစီပင်နေတဲ့ပฏิရူပဒေသာဝါဒအရစစ်ဖြစ်နေပြီဒါတော့ကိုဘုံကံပေါ့ကိုဘုံကံပေါ့တတို့တွေဘုရားအဆုံးအမဆိုတော့ကထိုက်တဲ့နေရာမှာနာသမျက်ကိုမထိုက်တဲ့နေရာမှာကွဲပြောက်သမျက်ပဲဒီလိုတွေအဲ့တော့တိရိဓမ္မသောကမင်းတို့လည်းတဲ့ရှင်မမောဂလိဗုဒ္ဓတိသမထေရအနာဂတသညာနဲ့အခါဆင်းရဲစဉ်းစားကြည့်တော့ဖျားပွင့်ရအိန္ဒိယနိုင်ငံမိသိမဒေသမှာဖျားအဆုံးမတွေကွဲပြောက်မှမြင်တော်မူသကိုဒါမှကိုယ်တိုင်ဟုတ်ထာတာသာနာပြုမထေရစေတို့ပြည်ကလားသာနာအဆက်မပြတ်ပါသေးငါကြိုးစားသွားတာဗမာပြည်ကျတော့သူ့နာဘုံမီဆိုတာကဟိုတထုံဒေသလေးကိုကော့ကကလေးဆိုတာမဟုတ်အင်ဒိုချိုင်းနာကျွန်းတဲ့တစ်ခုလုံးခုမာလာယူကျွန်းတဲ့မလေးရှားတို့စင်ကာပူတို့အင်ဒိုနီးရှားထအောင်ဒါအကုန်လုံးသူ့နာဘုံမီလို့ပြောရမှာဒီလိုတွေရှင်သောနာနဲ့ရှင်ဥဒ္ဒရမထေရဟန္တာနှစ်ပါးအမှုပြုပြီးကရဟန္တာ၅ပါးကြွရောက်ပြီးကလာပါဏာပြုခဲ့တဲ့နေရာဒီလိုတွေအဲ့တော့ပစ္စံတွေရဆိုတာကမိဇိမဒေသမှာတော့ယဟန်ခံမဲ့ဆိုရင်အနည်းဆုံးတန်ခါ10ပါးကချီးမြှောက်မှယဟန်ဖြစ်ရတာကိုပစ္စံတွေရတော့9ပါးသောတန်ခါချီးမြှောက်မှယဟန်ဖြစ်နိုင်တယ်ဒါမှမဟုတ်9ပါးကြွပြီးဒီကလာတိမ်သမုတ်တော့လည်းမထူဘူး9ပါးသမုတ်မှာအနည်းဆုံး4ပါးမှတန်ခါလို့ဆိုနိုင်တာကိုဒီလိုတွေအဲ့တော့9ပါးဆိုတော့ယဟန်ခန္ဓာကျတော့9ပါးချီးမြှောက်မှာဒီလိုတွေအဲ့ဒီအတွက်လုံလောက်အောင်လို့9ပါးကြွကြတာအဲ့တော့တထုံသာနာမိတ်လာတဲ့အခါပကံသာနာစီပင်ထုံးကားလာမှမြင်တဲ့အခါသူတို့ကောင်းတဲ့ယဟန်နိုင်တွေကကြောင်းကြမဲ့မနေကြဘူးသာနာအရေးကိုတွေးအိမနေကြဘူးဒီလိုတွေအမြဲမပြတ်သူတို့ဆင်ခြင်နေကြတယ်ဒီနေရာမှာအာနယ်လာတော့သိတယ်တနေရာမှာစီပင်ထုံးကားမှလည်းမြင်တော်မူတယ်ဒီလိုတွေအဲ့တော့ရှင်အရဟမထေဆိုတာယဟန်တာသို့သော်ပဲရှင်သောနာတို့ရှင်ဥဒ္ဓမတို့50မြောက်တစ်ပည့်50မြောက်တစ်ပည့်အဲ့လိုတွေအဲ့တော့ပကံကလည်းအနောထာမင်းကလည်းဘုံလက်ယုံနဲ့ပြည်စုံတဲ့ပုဂ္ဂိုလ်အဲ့တော့ကိုယ်ွယ်နေရတဲ့မိယုတ်ဖလာကိုယ်ွယ်လာတဲ့အရေးကြီးတွေကလည်းအကျင့်ဉာဏ်တစ်ခုမှမကောင်းဘူးဒါကိုအနောထာမင်းကြီးကမနှစ်သက်ဘူးအဲ့တော့သို့သောအစားထုတ်ကိုယ်ွယ်တရားလည်းအစစ်မှန်ကမတွေ့သေးတော့ဒီတိုင်းသိခံပြီးတကလားဘုတရားမပြတ်ပေကံထောက်ပံ့လို့ကြွေးမွေးနေရတာကိုဒီလိုတွေအဲ့တော့ပညာရှိတဲ့မင်းကအဲ့လိုတွေစဉ်းစားဆင်ခြင်မှုနဲ့ပြည်စုံတဲ့နှလုံးကြီးလက်ယုံကြီးပြည်စုံတယ်ပဲပြောကြပါစို့အဲ့တော့အရှင်အာရမထေကြွလာတော့အိန္ဒြေတံပတ္တရာစာကြီးညိုပွေဟာပေါ့ယဟန္တာဆိုတာဘာမှအပြစ်မရှိတော့ဘူးသွားဘုံလာဘုံအဲ့တော့ကြည်ဘုံရှုဘုံပြော့ဘုံဆိုဘုံအကုန်လုံးတကားတဲ့တတိတံပစဉ်အမြင့်မြတ်ထိမ့်ချုပ်ပြီးတကားလားပြောတာဆိုတာနေတာထိုင်တာသွားတာလဲလားဒီလိုတွေဆိုတော့ကြီးညိုပြီပေါ့ဟိုကလည်းဉာဏ်ရှိတဲ့မင်းဆိုတော့နောက်တကအရင်မြတ်တပည့်တော်အဆုံးမဩဝါဒလေးအချင်းချင်းလေးဟောပါဗျာချင်းမြင်ပေးပါဗျာဆိုတော့အပမရောအမတံပဒံပမာရောမိသုနောပဒံအဲ့ဒါလေးဟောပေးလိုက်တာပဲကိုယ့်အသေးကိုမမေ့မတရားမှပြည်နိဗ္ဗာန်ရောက်မယ်ကိုယ့်အသေးကိုမေ့နေသေလို့မဆုံးဘူးပေါ့ဒီဟာလေးကိုအချင်းချင်းလေးဟောပေးလိုက်တာဒါနဲ့ဗုဒ္ဓဘာသာတက်ဝင်သွားတာဒါမို့အနောထဘုံကရှင်အရဟံခုံပြန်ကြလာဝဲလို့သာနာဥဒ္ဓမှာဘယ်လိုလေးဆိုထားတယ်အဲ့တော့ရှင်အရဟံမထေမြတ်နဲ့အနောထမင်းတို့ကုသိုလ်အနောထာမင်းတို့ဒီပညာရှိနှစ်ဦးရဲ့ကျိုးစားရွက်ဆောင်ခြင်းကြောင့်မို့ဖရာအဆုံးမတို့မူရင်းမပြတ်ခင်ဗျားကျူတို့လည်းတဲ့တရားလက်စင်ကံလို့မှအခုရောက်ရှိလာတာဒါကိုဘုံကံလို့ပဲပြောရပေမှာပဲဒီလိုတွေအဲ့တော့ပฏิရူပဒေသာဝတ္တအရာအစစ်မှနဲ့နေထိုင်ကျင့်သုံးနေထိုင်မှုနဲ့ပြည်သုံးနေကြပါပြီနောက်ကတပ်ပုရိသုဘနေတရားဖြစ်တော့ကြီးလို့ရှင်မဟုတ်ဆရာတော်ဖရာကြီးဆိုတဲ့ပုဂ္ဂိုလ်ကတာမန်ပုဂ္ဂိုလ်မှမဟုတ်တာပဲအဲ့ဒါဘယ်လိုပဲဘယ်သူတွေဘယ်လိုပဲပြစ်မှတ်ပြီးတော့နေကြပေမဲ့လေယဟန္တာကယဟန္တာပဲဘာမှညင်းလို့မရဘူး
အသားတော့အသွေးတော့အယိုးတော့ဒီလိုတွေဓာတ်တော်တွေချပြဒီတော့မှမကပဲနဲ့မျက်လုံးတော့တစ်စုံလုံးတစ်ဖက်ထဲတယ်မို့တစ်စုံလုံးမြည်သည့်တက်ရှိတတ်တော်မှာဆိုမျက်လုံးဟာအနုညာဆုံးပဲအဲ့တော့တော့မီးပြင်းတဲ့အခါရှို့ပြီးကားလာမိတကြိုးနေတာကိုပေါက်ကွဲထွက်သွားဖို့ကောင်းတာပေါ့အလုံးမှမပြတ်ဘူးအလုံးမှမပြတ်ဘူးအဲ့တော့တဆူကတော့အမရပူရာကဟိုမိတကြိုးတဲ့နေရာမှာတည်ထားတဲ့ဓာတုဓမ္မသေတီမှာဌာပနာလိုက်တယ်ပေါ့ကျန်တဲ့တဆူကတော့မိုးကုံမှာလည်းဌာပနာဖို့သို့တော်မဌာပနာပဲနဲ့ဒီတိုင်းပူဇော်ခံထားတယ်နောက်အကြောင်းညင်းလို့ရောက်ခဲ့လို့ချင်းဖူးခဲ့ကြအလုံးမှမပြတ်ဘူးအဲ့လိုနောက်ကနည်းနည်းပဲ့ကြတယ်ဒါပေမဲ့ဓာတ်တော်တွေအကုန်လုံးဥနေပြီဒီလိုတွေငကိုတော့ဆရာတော်ဖိတ်သတင်းသုံးသွားရာကျောင်းကြီးထဲမှာဟိုကြီးရုပ်ထုကြီးနားမှာပူဇော်ခံထားတာပါအခုတော့ဆက်လက်သတင်းသုံးတဲ့ဆရာတော်ကသူ့ကျောင်းပေါ်မှာပြောင်းရွှေ့လို့မှပူဇော်ခံထားတယ်လူလာတိုင်းလည်းဖွင့်ပေးဟမတူဒီလိုတွေဘုန်းကြီးတော့ဟိုကိုကျေးဇူးလည်းသူ့ပေါ်မှာမကင်းမဲ့ကိုဒီလိုတွေအဲ့ဒီမှာအဲ့တော့ကြီးလို့ရှင်မဟုတ်ဆရာတော်ဘုရားကြီးဆိုတဲ့ပုဂ္ဂိုလ်ကြီးအယိုးတော်အသားတော်သူတော်ဓာတ်တော်ချပြဆရာတော်ကြီးတပါးမှလားဆိုတော့ဟုတ်သေးဘူးအဲ့တော့ဆရာတော်ဘုရားကြီးအန်တေဝါတိကတပည့်ပရိယတိပฏิပတ်တိဆွေဆုံးတပည့်ဟိုပကုတ်ကုခိုင်မြိုင်မြို့နယ်ဇီရောကြီးဘောကမြတ်ပြည်ကျောင်းနဲ့ဆရာတော်ဥဒါကရတက်တော်80တင်မှာ1980ခုနှစ်ဘုန်းကြီးတို့ဒီတက်လိုက်စားကလာနှစ်ပေါ့82ခုမှာ1982ခုနှစ်မှာခန္ဓာချသွားတယ်အင်ကြီး400ကျော်လောက်ရှိတဲ့ရွာပေါ့တိတ်မဖုံပြောရှာပါဘူးဘုန်းကြီးမြတ်ပြည်ကျောင်းတဲ့လို့ဘယ်နှကျောင်းများရှိလို့နာမည်တွေနဲ့တကွဖြစ်နေလဲအောင်မေမဟုတ်ပါဘူးတကျောင်းလည်းရှိတာပါဒီလိုတွေအဲ့တော့ဘုန်းကြီးဟိုမိတကြိုတော့ဒီတိုင်းမထင်မမော်တယ်မိတကြိုတော့ဘယ်သူမှမထင်ဘူးပေါ့ညသကောင်တနွေးကြမှာအယောင်ဝါတွေထွန်းတောက်နေတော့မှထူးဆန်းလို့သွားကြည့်တော့ဓာတ်တော်တွေအပုံလိုက်ဒါဆရာတော်ဖေးရပရိယတိပฏิပတ်တိတပည့်ဟိုသူ့ရဲ့တခါကြိုးစားချက်ကလေးတွေရေးမှတ်ထားတာလေးတွေဘုန်းကြီးကူးပြီးတဲ့ကလာအခုကိုနာမှာရှိထားတယ်ပေါ့လေသူ့ရဲ့ကြိုးစားချက်ကလေးတွေနောက်သူ့ရဲ့အဋိဌာန်ချက်ကလေးခင်ဗျားတို့လည်းအဲ့တိုင်းဒိဋ္ဌာန်မကောင်းနဲ့အားထုတ်တဲ့အခါမှာတရားမြည်ရက်ကိုမတည်တော့ငါသည်တဏှာဥပါဒံကံဟုသောပစ္စုပန်သမှုရိယသစ္စာနှင့်ဇာတိဇရာမရဏဟုသောအနာဂတ်ဒုက္ခသစ္စာတို့ငြိမ်းချမ်းဖြစ်သောတရားရှုပွားမှုကိုလှုပ်ခြင်းလင်းပြီးလှုပ်မည်မလှုပ်ခြင်းလင်းပြီးလှုပ်မည်နောက်သို့ဆုံးမည်မဟုတ်အဲ့ဒါဆရာတော်ဥဒါရရဲ့အဋိဌာန်ချက်ကလေးအဲ့တိုင်းကြိုးစားသွားတာဒီလိုလေးပထမတစ်ခါကြိုးစားတဲ့9နှစ်လောက်ကြာသွားတယ်ဘာမှမဖြစ်ဘူးအဲ့ဒါလည်းသူရေးထားတယ်နောက်တစ်ခါဆက်ကြိုးစားတယ်3နှစ်ကျော်လောက်ကြာသွားဘာမှမဖြစ်ဘူးနောက်တစ်ခါတော့ပေါက်ပြောက်သွားတယ်ဒီလိုအဲ့ဒါနောက်တစ်ခါဟိုတတူးမျိုးနဲ့မြေငူဆရာတော့သူကတော့ပရိယတ်တိတပည့်တော်မတော်တော့မသိဘူးပฏิပတ်တိတပည့်တော့သေချာလိုက်တာမဟုတ်ဥပနိဒေအာထုသွားတာဆရာတော်ဖိုက်ဥကုသလာတဲ့တက်တဲ့66မှာခန္ဓာချသွားတယ်ခန္ဓာချကနေအခါမဲ့ပန်းနေများပွင့်လို့ညောင်မင်းအောက်မှာညောင်မင်းလေးများပေါက်လို့သူတို့ထူးထူးဆန်းဆန်းတယ်အများကြီးပြသွားတာနောက်တကဟိုးမြန်အောင်မျိုးကနန္ဒုံကျောင်းနိုင်ဆရာတော်ကြီးဥဒါကနာသူကတော့ပရိယတ်တိတပည့်တော်မတော်တော့မသိဘူးပฏิပတ်တိတပည့်ပฏิပတ်တိနိဂံကတော့ဒီသဝိုင်းကြီးကိုသူ့ကျောင်းမှာထောင်ပြီးကြလာသူ့စီချင်းကတဲ့ဒကာရမတွေဟောသူတတ်တယ်လို့မှတ်တယ်လို့ဟောကြားဆုံးမှသွားသေးတာပဲတက်တော့86မှာလာပြန်တော်မူသွားတယ်ဟိုစာရေးဆရာမြတ်တန်းဆန်တို့ဘာလို့သွားပြီးကနီးမျိုးဆိုစမ်းသပ်နေကြသေးတာပဲပြီးတော့မှထင်းမမော်တွေမိသေးကြတော့ဓာတ်တော်တယ်ပုံလိုက်ဒီလိုတွေနောက်တစ်ခါဟိုကတာခိုင်အင်းတော်မျိုးနဲ့မိုးယူဆရာတော့မိုးယူဆိုတဲ့ဟိုရွာလေးကိုခေါ်စကံပြုတ်ပြီးကလည်းတော့ဆောက်တီးပြီးတရားဓမ္မအထုနဲ့ပုဂ္ဂိုလ်ကြီးမှဝတ်တာပါပဲမြေကြီးရှင်းကဟိုထွန်းဆက်မောင်းသမားနေဟုတ်ပြီးတော့မှဟိုတာနာပါဝင်လာတာပေါ့ဗမောမိုးကိုရည်သားတွေပါမှဝင်အထုသွားသေးတယ်ဒီလိုတက်တော့တိတ်မကြီးလိုက်ပါဘူး63လား4လားအဲ့လောက်ပါပဲဟွာလည်း73 4ပါပဲရလိုက်ပါတယ်အဲ့တော့ပြန်တော်မူသွားတော့ဓာတ်တော်တွေအပုံနဲ့ခြားပြန်တာဒီလိုတွေနောက်တစ်ခါမိုးကုတ်ဆရာတော်ဖေးမရှိတဲ့နောက်မှာမိုးကုတ်မြို့ကအဲ့မင်္ဂလာတိုက်မှာဆက်လက်ပြီးကကြောင်းထိုင်တဲ့ဆရာတော်ဥဒေစိန်တာတက်ရှိထင်ရှားတော့ကတော့သူမိုးကုတ်ဆရာတော်ကြီးလည်းတိတ်ကြီးညိုပုံမရဘူးဒီဥပနိဒေလည်းတိတ်နှစ်သက်ပုံမရဘူးနည်းနည်းကန့်လာတိုက်နေတဲ့သဘောရှိတယ်ခောပကနဲ့ခန္ဓာပြဿနာတဲ့တယ်တော်နေတောင်းစားတဲ့လူတွေကသူကလက်ခံပြီးတော့နေရာချထားပေးတယ်ဗျခောပကဆရာတော်ဘာဖြစ်လို့ဒါတွေလက်ခံထားလဲမင်းတို့ပဲပုဂ္ဂိုလ်တ attva မရှိဘူးဆိုကွာဒီလိုတွေဒါမဲ့လေဘင်းတင်စာကြီးဖြစ်တော့တန်ဝေကတွေပွားပြီးကြလာဘုဟုတရားအထုတ်လက်တာဘယ်သူမှထင်မထားဘူးပြန်တော်မူတော့ဓာတ်တော်တွေအပုံတိုင်းဒီလိုတွေနောက်ဆုံးတစ်ပါးကဟ
မန္တလေးမြို့ရဲ့တောင်ဘက်နာစင့်ကိုင်မြို့ရဲ့အနောက်ဘက်နာကဖောင်စင်းဆိုတဲ့ရွာလေးအင်ဂျီလေး80လောက်ရှိတာဒါတို့ရွာရင်းချောင်းဆရာတော်ကြီးပေါ့တက်တော်80မှာလွန်ခဲ့တဲ့2နှစ်လောက်ကမှခန္ဓာအောင်ချသွားတာဘယ်သူမှမထင်ဘူးပေါ့ပရိယတ်တိတပည့်တော်မတော်တော့မသိဘူးပေါ့အဲ့တော့ပฏิပတ်တိကတော့မဟုတ်ဆရာတော်ဖြစ်သူ့ဘေးပတ်ဝန်းကျင်မှာမဟုတ်တရားစာအုပ်တွေကြီးတယ်ပဲဒါတို့တွေပြောတော့လည်းပြက်ပြက်သားသားပေါ့အဖို့ဆာလာတွေမပြောဘူးပေါ့အဲ့ဒီရွာကနည်းနည်းတရားဝေးတဲ့ရွာဖြစ်နေတော့ဘုန်းကြီးကွာသားကြီးနဲ့သူတို့ကအဲ့လိုတွေလောကုတ်ကမချော်တာပဲကိုအဲ့ဒါပြန်နမှုတော့မှဓာတ်တော်တယ်အပုံလိုက်ခုဓာတုဓမ္မတွေတဲပြီးတွေကလာကိုယ်ွယ်ထားကြတယ်ဒါသေးကြတဲ့ဟာတွေကိုဘုန်းကြီးကတာရကထုတ်ပြတာအဲ့တော့ပြောကြတာပါပဲစင်မြူကျွန်းဆရာတော်ဥဒ္ဓမသာရတို့တပွားသာနာကျမ်းမြူဆရာဥဂောတိတာတို့မုံလေဆရာတော်ကြီးတို့သူတို့လည်းဓာတ်တော်ချပြောလို့ပြောကြတာပါပဲသို့သောဘုန်းကြီးကဒါတော့မသေးကြလို့အဲ့ဒါတွေထည့်ပြီးတာရကမထုတ်တာအဲ့တော့မုဂ္ဂဥပါလိတရားကကြီးတော့ရှင်ဆရာတော်ဖေးကြီးစပြီးကမကြတပါအဲ့တော့ဓာတ်တော်ချပြသွားတယ်ဆိုတာကယဟန်ကိစ္စပြီးမှယဟန်နာဖြစ်မှချနေတာကိုအဲ့တော့သောတပန်သက္ကရာကအနာဂံလောက်ဆိုလို့ချင်းဓာတ်တော်ချပြတဲ့အဆင့်မရောက်ဘူးပေါ့အဲ့တော့ဓာတ်တော်ချပြတဲ့အဆင့်တောင်မှ9ပါးလောက်ထွက်သွားပြီမုဂ္ဂဥပါလိတရားကဒါလို့ဆရာတော်ဖေးခန္ဓာကိုချပြီးတဲ့နောက်1324ခုဆိုတော့အခု1380ဆိုတော့တွက်ကြည့်ပေါ့ဒါလို့ဒီ56နှစ်လောက်အတွင်းမှာရဟန္တာတွေ9ပါးလောက်ထင်ထင်ရှားရှားဖြစ်သွားပြီဒါလို့ဒီအဲ့တော့ယဟန္တာဆင့်ကိုမရောက်ပါပဲနဲ့သောတပန်သက္ကရာကအနာဂတ်အောက်တန်တရာလောက်ပြတ်တဲ့အရိယာတွေဆိုရင်မုဂ္ဂဥပါနေပြတဲ့မှာမနည်းသောအရေးအတွက်ရှိပေလေးမဲလို့ယုံကြည်တတ်တယ်အဲ့တော့အဲ့ထဲမှာကိုတယောက်ပါဖို့လိုရင်းပဲအဲ့တော့အများတော့သူတို့လည်းဒီလိုဒီတရားနာပြီးတော့ဒီလိုအားထုတ်ကြတာပဲကိုလည်းဒီတရားနာဒီလိုအားထုတ်တာပဲကိုကြတော့မှဘာမှမဖြစ်ပဲနဲ့ပုရုဇဉ်ဂတိတန်းလိုက်နေဘဝနေကုန်ရှုံးသွားမယ်ဆိုရင်ကိုလောက်ညံပြင်းတာဘယ်ရှိပါမလဲဒီလိုဒီအဲ့တော့ခင်ဗျားတို့ကိုလက်တက်ကိုအလှကိုအခါကြတော့မှညံ့နေကြသေးနဲ့သူများသူတော်ကောင်းဖြစ်လို့ကိုသူတော်ကောင်းဖြစ်သွားတာမဟုတ်ဘူးသူများအရေးပြီးလို့ကိုပြီးသွားတာမဟုတ်ဘူးသူများသာဓုခေါ်လဲကိုအရေးကပြီးကြမှာပြီးတာကိုသာဓုခေါ်နေလို့အားထုတ်ရတာဒါသူတော်ကောင်းတရားရဲ့အတိတ်ပဲပေါ့ကိုသာဓုခေါ်နိုင်မှာစိတ်ချရတာဘာမှမသိတဲ့လူတွေရဟန်းသာဓုခေါ်တော့ကိုကလည်းဘာမှမဖြစ်ဘူးသူများတော့ကိုသာဓုခေါ်နေတယ်အဲ့တော့ဘယ်လိုလုပ်ပြီးဒီကလာကောက်နိုင်မလဲပေါ့ဒီလူတွေဓမ္မကြီးလို့ရှင်ဆရာတော်ပြဒီကဏီမှာရှက်မကွဲကြတဲ့နဲ့ခန္ဓာမှာသွားတယ်ဒီလူတွေနောက်တကအမှတ်စဉ်20စာအုပ်ထဲမှာသင်လူမိုက်မသားနဲ့လူလိမ္မာမသားနှိုက်ရှင်ပြထားတာတွေများလူမိုက်မသားတွေတော့ပုတ်ပွားပြီးတော့သွားတယ်ပေါ့လူလိမ္မာမသားတွေတော့ဓာတ်တော်ချပြသွားတယ်ပေါ့ဒီလူတွေအပြောနဲ့ဟောနဲ့ညီညွတ်သွားတယ်ဆရာတော်ဘုရားကြီးဒီလူတွေအဲ့တော့တပ်ပူရိသူပနေစရာဆက်ကဖြင့်ခမ်းမြတ်ကျတို့ဘုံကံပါရမီလိုက်ပြည်စုံလိုက်တဲ့အမျိုးဒီလူတွေနောက်ဆုံးတစ်ချက်ကအတ္တသမပဏိရိဆက်ဒါကိုခင်ဗျားတို့ကိုအခြေဆုံးနေပဲအတ္တသမပေမာနာတွေကိုအခြေဆုံးနေပဲအခြေဆုံးခန္ဓာကြီးကိုအပယ်လေးပါးသာပြောင်းပြည့်တဲ့လက်ခမထားကောင်းဘူးရှားဖွေကျွေးမေတုတ်တင်ပြင်စင်းနေတာအဲ့ဒါခန္ဓာကျွန်းခန်းနေတာချစ်ရမရဘူးကိဋ္တာနဲ့ချစ်တယ်ခန္ဓာကျွန်းခန်းနေတာချစ်ရမရဘူးကိုချစ်တယ်ဆိုရင်သူတော်ကောင်းတရားလေးနဲ့စောင့်ရှောက်ထားပေါ့တော်ချစ်တဲ့ခန္ဓာကြီးအပယ်လေးပါးမရောက်စေနဲ့ပေါ့ဒီလိုဒီအဲ့တော့မောမနာမတဲ့နိဗ္ဗာန်ကြောင့်သူတော်ကောင်းတရားလေးနဲ့ထိမ့်ချုပ်ပြီးကလာအဲ့တော့ကြိုးစားအားထုတ်သွားပေါ့သူတော်ကောင်းတရားအားထုတ်နေကြတယ်ကိုချစ်တာအစစ်ဒီလိုဒီမြတ်တို့ရှားဖွေကျွေးမိပြီးတော့တုတ်တင်ပြင်စင်းနေတာအဲ့ဒါခန္ဓာကြုံခန်းတာကိဋ္တာနဲ့ချစ်နေအဲ့ဒါချစ်ရမယ်အောင်200ရောက်တယ်ဒီလိုတော့ပေါက်ထားပါအဲ့တော့ကျန်တဲ့3ခုကတော့အရေးမကြီးတော့ပါဘူးမိမိတို့အကျိုးပေးကပြည့်စုံနေပါဒီအတ္တသမပဏိရိဆက်ကလေးကိုတော့စောင့်ရှောက်ရတာမှာဒီလိုဒီအဲ့တော့ကိုစောင့်ရှောက်သူတော်ကောင်းတရားနဲ့စောင့်ရှောက်ဖို့လိုရင်အဲ့လေးကိုပြင်းမနေကြပါနဲ့ဖြင်းမနေကြပါနဲ့သိကျန်တာလေးတစ်မျိုးတစ်ချိန်ပြောသွားမှာနော်ကဲပြောကြအောင်ဆိုခန္ဓာဖြစ်တဲ့အမိရတဲ့သဝိုင်းဒေသနာတွေအာယုံစိုက်ပေးကြအောင်အဝိဇ္ဇာဆိုတာဘာမသိတဲ့တရားတယ်လေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားယူဩရဏတာသိတတ်တဲ့ဖြစ်တဲ့ပြည့်တဲ့ဒုက္ခသစ္စာဘာပဲလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပါးတွေအာထုပါလိမ့်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလိမ့်
သစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ကြောင့်ကျိုး7ပါးအဝိဇ္ဇာပိစယသင်္ခါရအာထုရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတရားကျိုးပေးသည်ခန္ဓာ၅ပါးယုံနာတရားပဲအတွက်ကြောင့်ကျိုးပေးရပါလေပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုကြောင့်ခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ကြောင့်ကျိုး7ပါးအဝိဇ္ဇာပိစယသင်္ခါရပိစယခန္ဓာ၅ပါးတပည့်မေကုလေးတွေဖြေပါခန္ဓာ၅ပါးယုံနာတဲ့အတိတရားပြမကဖန်ဆင်းလာလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အတိတကုရှင်တွေကဖန်ဆင်းလာလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အတိအလိုလိုပေါ်လာတာဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ဒီဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲခန္ဓာဖြစ်ကြောင်းအမှန်သိတော့ဘာသင်ပါလဲဝိသိကိစ္စဇင်းဤတန်တရားဇင်းဤဆက်ပြေပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါသလိုဝတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတရားဓမ္မယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသလိုပါပါသလားခန္ဓာဖြစ်ခြင်းဓမ္မပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသလိုပါမပါတော့ကြတော့ဗာတိဒီလို့ခန္ဓာဖြစ်ကြောင်းဉာဏ်ချင်းကတော့ဘာစင်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနာလေရာတိဘာပြုရဘာစင်နေပါလေတက်ကာတိလည်းပြုတ်တဲ့ဝိသိကိစ္စလည်းသင်တဲ့ဒါကာလနှစ်ပါးနဲ့တွဲဆက်ပြီးကလည်းဓိဋ္ဌိနဲ့ဝိသိကဖဲခွာပေးတယ်လို့သဘောပေါက်ထားပါစောသောစကားထဲမှာဟိုမိုးမိတ်နယ်ဘက်ကလည်းတခါတောတော်ကြီးတစ်ပါးပြန်တော်မူတော့မှဓာတ်တော်တွေချပြသွားလို့ဒီလိုလေးလည်းကြားလိုက်ရသေးတယ်အဲ့လိုတွေ့ကြတယ်လို့တွေ့လာတာပေါ့လေနောက်ခုမဟာဗောဓိမြိုင်ဆရာတော်ကြီးလည်းမထုဘူးသူမဟာမြိုင်ထဲမှာနေတော့ကပဲလားပါလားမသိဘူးဟိုဘုန်းကြီးရဲ့နှမရဲ့အိမ်သားပေါ့ဘုန်းကြီးရောက်ဖတ်တော်မှာပေါ့သူ့စီကိုလှမှားဘူးတယ်မဟုတ်ဘူးဆရာတော်ကြီးရဲ့တန်ဝေကများများနဲ့သုံးမထားတဲ့တရားတွေအလုပ်ပေးတရားတွေရှိရင်ငါစီပုတ်ပေးသားမှာကွာဆိုတော့ရွေးပြီးတော့ပုတ်ပေးလိုက်ရသေးတယ်ဝေ20လောက်လားမသိဘူးအဲ့လိုဒီအဲ့တော့မဟုတ်ဘူးဆရာတော်ကြီးရဲ့ကျေးဇူးကတော့ပฏิပတ်တိအားထုတ်ကြတဲ့ပုဂ္ဂိုလ်တိုင်းဟာမကင်းကြဘူးဒီလိုဒီအတုလက်တဲ့ဒုက္ခလည်းပရိယတ္တိကတော့ဆရာတော်ကြီးကျေးဇူးကင်းတဲ့ပုဂ္ဂိုလ်ရှားတယ်လို့ဆိုထားတာကိုဟိုအက္ကမပန္တိတဘွယ်တသိဆက်ကခံဖို့အတွက်ရန်ကုန်ကြွလာတဲ့တခိုင်းဥဒ္ဒနာတိုင်းမှာဟိုကြောက်မှန်တဲ့သတင်းသုံးရင်းနဲ့မနေ့တစ်ချိန်ညတစ်ချိန်နဲ့ဟောသွားတယ်သုံးမသွားတယ်နောက်ဟိုနေ့ခင်းမှာ6ထက်ကြီးကျောင်းကတန်ဃာတော်တွေသွားပြီးကလားဩဝါဒပေးရသေးတယ်အဲ့လိုဒီအဲ့ဒီမှာလည်းခါတဲ့သူ့ရဲ့သုံးမချက်ကလေးတွေအဲ့ထက်မှာပါထားတာကယနေ့ဗမာပြည်မှာပရိယတ္တိတော်တော်ဝန်ဆောင်နေတဲ့ပုဂ္ဂိုလ်မှာဘုန်းကြီးကျေးဇူးကင်းတာရှားပါတယ်တဲ့အဲ့ဒီဟာလေးလည်းပါထားတယ်အဲ့တော့ဆရာတော်ကြီးဥပနိဒာကိုအဲ့တော့ဆရာတော်ဖေးမရှိတော့မှနှစ်ပေါင်း90လောက်ကြာတော့မနာလိုလိုရှိဖြစ်ပြီကလားစောရနာလိုစောရနာကြဒီလိုဒီအဲ့တော့မတော်မရတဲ့ရေလိုရေးကြနဲ့ဒါမှဘယ်လိုပဲနဝေတိန်အောင်ဖြစ်အောင်ရေးတာနေပြီးတော့ပြစ်မှားနေကြပြီမလားမဟုတ်ဥပနိဒာကြီးဒီလားတိုးပွားနေတာဒီလိုဗမာပြည်တန်တန်တယ်တရားဆိုမဟုတ်မရောက်တဲ့နခရှာရှာရောက်တဲ့နေရာလဲကြီးပွားတာကြီးတယ်ပဲဒီလိုဒီအဲ့တော့ဥပနိဒာအပြိုင်နေမနာလိုခြင်းသာကောင်းလောက်မဟုတ်ဥပနိဒာလဲကြီးပွားနေတာကိုဒီလိုဒီအဲ့ဒါမို့ဘုန်းကြီးကကိုယ်ဆရာတော်မဟုတ်ကိုကြီးညိုသလေးမဆိုင်သူတွေမကြီးညိုခြင်းနေအဲ့တော့ဆရာတော်ဖျက်ဥပနေဆရာတော်ဖျက်ကြီးကိုဘယ်လိုမှဘုန်းကြီးကကျေးဇူးဆက်လို့မဝနိုင်ဘူးကျေးဇူးတော်လည်းအားမရဘူးကျေးဇူးဆက်လို့လည်းမဝဘူးတော့နောက်ဆုံးနေ့အဲ့ဒါဟိုဓမ္မစေရီကျေးဇူးဆက်ပြီးဒါအထီးအောင်ဆုံးကျေးဇူးဆက်ပူဇော်တဲ့နေ့ပဲခင်ဗျားတို့ကဝိုင်းဝန်းနေကြတာခုဒီဘောက8ဆူရပါပြီဘုန်းကြီးမျက်နှာကတော့မှုရတဲ့မျက်နှာအတိုင်းဖြစ်နေအဲ့လိုတွေအဲ့နောက်ထပ်လည်းလာလက်တနေလျှောက်ထားတာရှိသေးတယ်အဲ့တော့ဒါကိုစောနိုင်တဲ့ဘက်ကဆရာတော်ဖေးဥမာတွေတီးတတ်ပါသေးခြင်းကဘုန်းကြီးကစဉ်းစားတယ်လေကိုဆရာတော်ဖေးဆုံးမတယ်တော့မတွေ့ခဲ့ပါဘူးဆိုလို့ချင်းဘယ်တောင်တင်လို့ဘယ်ကန့်ဆိုင်နေမှမသိဘူးဒီလိုဘဝမျိုးရောက်လာဘူးအကြောင်းမမြင်ဘူးအဲ့သာတတ်မှတာတရားသိကြသလားဆိုရင်ဘုန်းကြီးတို့ခင်ဗျားတို့လည်းသိနိုင်ကြမရှိဘူးပေါ့
ဒီလိုဒီအဲ့တော့စာရပိဒါဆရာတော်ဖေကဒီလောက်အနေနေဆုံးနေရတဘောတခါတည်းနဲ့ကြွတောင်းနေတဲ့သစ္စာတရားဆိုတော့ကဆရာတော်ကြီးကမှသစ္စာတရားခေါင်းစည်းတက်ပြီးဟောတာဆရာတော်ဖေကြီးကမှသစ္စာတရားတော့အရေးကြီးတာမရှိဘူးသစ္စာတရားနဲ့ဟိုသဘောပေါက်ရှင်လို့လေပဋိသမ္မာတရားနားလည်ပါလူရင်းကြဆုံးကိုသုတ်ကင်ပြီးကလာတပည့်သားမိတို့ချီးမြှင့်သွားနေတာဒါပေမဲ့ဆရာတော်ဖေကြီးအစွမ်းကတော့လူဘိန်းနာပေါ့ခန္ဓာဉာဏ်ရောက်ချီးမြှင့်နေတဲ့ဆရာတော်ကြီးသို့တော်သစ္စာတရားနာကြကြီးလို့ပရိသမ္မာတရားနာကြကြီးလို့သဘောပေါက်ဉာဏ်ရောက်တယ်လူဘိန်းမဟုတ်တော့ဘူးလူဘိန်းဆိုလဲသဘောမပေါက်နိုင်ဘူးလူဘိန်းမဟုတ်လဲသဘောပေါက်တာသူသဘောပေါက်ထားမယ်အဲ့ဒီသုံးမတွေကိုယ်ပြောက်မှာဘုန်းကြီးစိုးရင်တာဗောကိုယ်လည်းဒီသုံးမတွေနဲ့ဒီဘဝရောက်လာတာကိုဒီလိုဒီသုံးမတွေအဲ့တော့တီရနေလေအရှင်တီရမေလားသုံးမနေမှာပဲဒီသုံးမနဲ့တွေ့တဲ့ပုဂ္ဂိုလ်တွေကကြွတောင်းဝင်ကြဖို့ကြီးတယ်ပဲအကိုထူလဲတဲ့တရားတစ်ပုဒ်လေးဖတ်ကြပြီးတော့မှဟိုဒီတရားအားထုတ်တော့မှတိဥတရားများပေါက်မြောက်သွားမယ်ကိုကုသိုလ်ကဖျားတော်မှာကိုယ်မဟောနိုင်တော့ဘူးဘယ်လောက်အကျိုးများတဲ့တရားတွေသစ္စာတရားတွေဒါမှမဟုတ်ဆရာတော်ပြည့်ကြွားလို့မပေါ့ရဟန္တာဆိုတော့မကြွားတော့ပါဘူးကြွားတဲ့ဝါသနာပါကုံသွားပါပြီဒီလိုဒီဟိုသစ္စာ26ချက်တည်းမှာဟောထားတာများဗကံတာနာနောက်ပိုင်းမှာဖုံးလို့ပုဂ္ဂိုလ်ဖုံးလို့တပါးပဲရှိပါသေးတယ်တဲ့ကြွားရင်လို့မဟုတ်တပည့်သားမြေရိတ်ထားမိသေးခြင်းလို့ညံဘာဝသေးခြင်းလို့တဲ့ပြောရင်ဒီလိုလေးတွေအဲ့တော့ကိုယ်ဘုံကပါလိမ့်မယ်လျှော့မတွက်ကြပါနဲ့ဆရာကောင်းဥပနေကြမှာရွေးချယ်ပြီးကြလားလက်ခံပြီးကြလားနာကြကျင့်သုံးနိုင်တယ်ကိုယ့်ရဲ့ညံဘာဝမှုလားလက်ရှိဘဝခန္ဓာပြကြွတတ်ဝန်တိုင်းနဲ့အကြီးချင်းနဲ့ပြည်သုံးနေပြီလို့အောက်မေ့ထားပါကဲပြောကြအောင်နော်ဒါကကာလနှစ်ပါးနဲ့တွဲစားဗြဟ္မဒိဋ္ဌိဝိသိကိဖယ်ခွာပေးတာအဲ့တော့ပိဿုပံအကြောင်းကြောင့်ပိဿုပံအကျိုးခန္ဓာဘောရှင်းပြပြီးတော့မှဒိဋ္ဌိနဲ့ဝိသိကိဆက်ပြီးတော့ဖယ်ခွာပေးလိုက်ကြောင်းလို့မနေ့က၄ဓဝါရပဲပြီးခဲ့သေးတယ်နော်ဒီနေ့ကျန်တဲ့ဓဝါရနှစ်ခုကိုဆက်ပြောအောင်ကာယဇာပရိစ္ဆာဖုဒ္ဓပိသဥပဒိကာယဝိညာဏကိုယ်နဲ့တွေ့ထီတဲ့နဲ့ဖတ်တာကတိုက်ဆိုင်ပြီးတော့ကိုယ်စိတ်ပေါ်သည်တွေ့ထီသေးလို့လည်းဆိုနိုင်သည်ရနာကောင်းသေးလို့ဆိုနိုင်သည်သို့တော့ကိုယ်ပါမပေါ်တဲ့စိတ်ကိုယ်စိတ်လို့ခေါ်သည်ဒီလိုပဲအလွယ်မှတ်ထားလိုက်ပါဒါပေမဲ့ကိုယ်နဲ့တွေ့ထီတဲ့နဲ့ဖတ်တာကဆက်သွဲပြီးတော့ကိုယ်စိတ်ခန္ဓာဖွဲ့ဝိညာဉ်ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာဘယ်တစ်ပါးတစ်ပြိုင်နဲ့အကြောင်းယုံတစ်ပါးယူပဲခန္ဓာကျိုးနာမခန္ဓာ၄ပါးဟုတ်လားတွေ့တိုင်းရှိရခန္ဓာဘယ်နှပါးရရတဲ့ခန္ဓာဘယ်နှပါးထုံနိုင်ခြင်းတဲ့ခန္ဓာဘယ်နှပါးအောင်းနိုင်နာတဲ့ခန္ဓာဘယ်နှပါးကိုယ်တဏ္ဍမှာပေါ်ရင်ပေါ်တဲ့ခန္ဓာ၅ပါးကခန္ဓာ၅ပါးကြီးပေါ်တာပဲဒီလိုမိထားပါနောက်ကခန္ဓာမိုင်းပါတရားကိုယ်စိတ်ပေါ်လို့ကိုယ်စိတ်ပေါ်မှာပြင်ခန္ဓာအရှိအမှန်တည်တဲ့ဘာညာယာနေဘယ်ရိနဲ့ဥသာကွယ်နေမိစ္ဆာတိနဲ့ဥသာကွယ်တော့ဘယ်တကမပိလားတမာတိညာဝဏမကိနောတိပါလမမရလားဒါအကျိုးရဘက်ကကျေးဇူးများနေပုံအကြောင်းဘက်ကသွားကြောင်းဆိုကိုယ်စိတ်ဇဝဉ္ဇနဲ့ခန္ဓာလေးဒီတရားပြမကဖန်ဆင်းလို့ဘောကလားအာယုံဓဝါရာတိဆိုယုံတစ်ပါးကြောက်တဲ့သင်္မဖြစ်သေးတာလားကိုယ်စိတ်ဇဝဉ္ဇနဲ့ခန္ဓာလေးဒီတကိုးခြင်းတွေကဖန်ဆင်းလို့ဘောကလားအာယုံဓဝါရာတိဆိုယုံတစ်ပါးကြောက်တဲ့သင်္မဖြစ်သေးတာလားကိုယ်စိတ်ဇဝဉ္ဇနဲ့ခန္ဓာလေးဒီအလိုလိုပေါ်လာလားအာယုံဓဝါရာတိဆိုယုံတစ်ပါးကြောက်တဲ့သင်္မဖြစ်သေးတာလားတဲ့ကိုယ်စိတ်တိသောဝိညာဉ်နဲ့ခန္ဓာရဲ့အကြောင်းမှန်ဝင်မြင်တော့ဘာသင်နေပါလိမ့်ကိုယ်မှာဘာညာရနေပါလိမ့်ဝိသိကိသာဆိုအကြောင်းတစ်ပတ်ကအဘယ်တကားမပိလားတမာတိတိညာညာနဲ့အကြောင်းတစ်ပတ်ကနိဗ္ဗာန်လမ်းမရလားတဲ့အကြောင်းတရားအကျိုးတရားခန္ဓာ၅ပါးကိုယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါပဲလို့ဆိုင်းဘုတ်ချိတ်ထားတဲ့ခမည်းကျိုးတို့တွေဒီတနည်းပဲပြညတ်တင်ထားတဲ့ခမည်းကျိုးတို့တွေဒီအကြောင်းမှကလည်းဘယ်ရောက်သားမရှိဘာသင်နေလို့အကျိုးဘက်ကလည်းပဲရောက်သားမလို့ဘာပြုတ်နေလို့ဒီကြောင်းတရားကျိုးတရားနားလဲမှာဒိဋ္ဌိပြုတ်တော့အပယ်လေးပါးပြသေရတယ်ဒါပေမဲ့အပယ်လေးပါးမလားငဲတွေခင်ဗျဆူတောင်းနေလို့လူရုပ်ထုံးတာမရှိဘူးနော်အဲ့တော့ငါတို့တွေဘာဖြစ်လို့အနတ်မတက်ကသန္တရာမှာဘဝခန္ဓာမျိုးစုံကျင်လည်ခဲ့လိမ့်များဘာဖြစ်လို့လဲအပယ်လေးပါးမှာအမြဲတမ်းအင်္ဂါသဘောအနေချခဲ့ကြပါလေအကြောင်းတရားအကျိုးတရားသိတဲ့ဉာဏ်လူဉာဏ်မြတ်တရားတစ်ခါလေးမှမရခဲ့ဘူးကြလို့ခန္ဓာပဋိသန္ဓေကသဘောပေါက်တဲ့ဉာဏ်နဲ့ဝေကြလို့ဒီလိုဒီအနေနဲ့ဆုံးတရားအခက်ခဲဆုံးတရားအသိမျိုးဆုံးပဋိသမတရားသဘောပေါက်ခွင့်ရနေကြပါပြီသဘောပေါက်လို့တော့ဘယ်လိုကြည်သူများဟုတ်လားဒိဋ္ဌိကလည်းပြုံနေသည်ဝိသိကိစ္စလည်းသင်နေသည်နိဗ္ဗာန်လက်ပါဆိုတမာတိဉာဏ်လည်းပိုင်နေပြီဒီလိုဒီဒါဆရာကောင်းဥပနေတရားမိဝဲမှုမှန်းတဲ့အကျိုးဒါမို့တပါးသောဥပနေတရားကယောဂီတွေနဲ့မဟုတ်ဘူးယောဂီတွေနဲ့
အာထုတတ်တာချင်းတော့ထူချင်းထူကြပင်မှာပေါ့သို့သောအတိမှာတော့မဟုတ်ယောဂီတာပါပြီးသားစွာပြီးသားဒီလိုတွေအဲ့တော့ဘုန်းကြီးတို့ရိတ်တာမှာဟိုမပုံနေဌာနလာပါလားမသိဘူးတခါကြီးတော့အဲ့တုန်းကတော့စကိုင်းကတိုင်းမြို့တော်ဖြစ်နေတော့ကိုအခုမှမုံရပြောင်းသွားတာကိုအဲ့တော့တိုင်းမြို့တော်ဆိုအဲ့မှာဟိုတိုင်းဦးစီးမှုတခါကြီးကသူ့တက္ကမနဲ့တိုင်းမင်းနဲ့တို့ဒီတင်းညာတော့ဟိုတရားစခန်းဝင်ရအောင်ကွာမင်းလည်းမင်းကြိုက်တာဝင်ငါလည်းငါကြိုက်တာဝင်မှာပေါ့သူ့တက္ကမကြီးဘုန်းလို့စခန်းလာဝင်တာပေါ့တခါကြီးကမန်းလေးမှာသွားတခြားသုံးပါနေတဲ့ဝင်တာပေါ့ကဲဆေးရစခန်းပွဲပြီးတော့တင်းညာပြီးတော့ဟိုထွက်လာတယ်လင်းမြတ်တော့တခါတည်းတရားဆွေးနွေးကြတော့တက္ကမကြီးပြောလိုက်တယ်လေဓာတ်တန်နေပရမတ်တန်နေတမာတိတွေဒိဋ္ဌိပြုတ်ပုံတွေဝိသိကတာသင်္ဘောတွေသူလာတော့တဘာညာနေပြောလိုက်တာဟိုတခါကြီးအားရတယ်ဘာတခွန်းမှပြောစရာမရှိဘူးဒီလိုတွေအဲ့တော့မင်းလည်းတရားဝင်တော့ကငါလည်းတရားဝင်မင်းကြတော့ပြောတယ်မကုံလည်းမခန့်နဲ့ငါကြောင့်ပြောတယ်တလုံးမှမရှိဘူးကွာဒီလိုဥပနိဒက်ကကွာတယ်ဒီလိုဥပနိဒက်ကွာတယ်ကိုယ်ငချင်းမဟုတ်ကိုချင်းတာမဟုတ်ခင်ဗျားတို့ဒီအသိဉာဏ်တွေဘယ်လောက်ရနေပြီလဲဒါဖရာအသိတွေဒါဖရာအသိတွေလေးသိကြီးကွာတယ်သိတာနဲ့အသိတွေတက်ပြတဲ့ဉာဏ်နဲ့အစီနေတရားတွေဒီလိုတွေဒီဉာဏ်ကိုတာမန်လေးလို့မအောင်မင်းနဲ့တာမန်သိလေးလို့မအောင်မင်းနဲ့ဒီသီတွေကိုကနေကိုခင်ဗျားတို့ဆရာမကူတမဉာဏ်ဖြင့်ကိုယ်တိုင်ထိုးရင်းတွေကတီးဖို့အနည်းဆုံး၄သိကြီးကပါတယ်ဆိုပါရမီဖြည့်မှာဒါတော့နေ့ရက်ဖြားလေးရပြီမှာဒီလိုဒီသီလေးရဖို့ရဘုရားကိုယ်တော်မြတ်ကြီးစိတ်ထဲကနေပြီးကလာဖျားဖျားပါလို့ဖျားဖျားလာလို့စိတ်ထဲကနေပြီးကစုပန်နေရတာ9သိခြေလောက်ကြာတယ်နှုံမြနှုံပြက်ပြီးတော့မှစုပန်ရတဲ့ကကိုယ်အသင်ချေပေါင်းလိုက်တော့16သင်ချေနေ့ရက်ဖြားလေးရပြီးမှပါရမီဖြည့်ရတာ၄သင်ချေကဘာတသိဆုံးလိုက်သေးတယ်ပေါင်းအသင်ချေ20နဲ့ကဘာတသိအရင်ကြီးပြုပါမှာဒါပညာဓိကဖျားပညာဓိကဖျားပါရမီအ ਨੇ ဆုံးဖြည့်ရတယ်ဖျားပညာဉာဏ်ထက်လုံးလို့ပါရမီအ ਨੇ ဆုံးဖြည့်ရတယ်ဖျားတတ္တာဓိကဖျားဆို8သိချေတဲ့ကဘာတသိဝိရိယဓိကဖျားဆို16သိနဲ့ကဘာတသိဒီဉာဏ်တာမန်လို့မအောင်မင်းနဲ့ဒီလိုဒီဉာဏ်ကလူတိုင်းနဲ့ထိုက်တယ်လို့အယူမမနဲ့ဘယ်အမေရိကန်တတိတမမထိုက်တောင်ဘယ်အာရဂျင်နာတတိတမမထိုက်တောင်ဘူးဒီလိုအဲ့တော့ခင်ဗျားတို့ဗုဒ္ဓဘာသာမျိုးစစ်တွေစစ်ဗုဒ္ဓဘာသာမျိုးစစ်တွေစစ်တော့မှအမှန်တန်ညာဖားရတယ်တာလင်းနုသာဗုဒ္ဓဘာသာစစ်စစ်မှမှများမှာကာဏပရိသတ်တော်မှာနားလဲကျင်လို့လက်ခံကျင့်သုံးနေတဲ့အဲ့တော့ဗုဒ္ဓတာနာတို့ကဗုဒ္ဓဘာသာများမှာရနေတဲ့ဉာဏ်ဒီလိုတာမန်လေးလို့မအောင်မင်းနဲ့တော့ဘုံကအကြီးမားဆုံးဖြစ်တယ်မလားဘုရားကိုယ်တော်မြတ်အဆုံးမတော့ဆိုတာဒီဘုံရှိကံကြီးဘုံရှင်ကံကြီးများနဲ့ထိုက်တန်တာဘုံမဲ့ကံမဲ့ဘုံမဲ့ကံမောပုဂ္ဂိုလ်မြတ်လာလာမထိုက်တန်တဲ့ဉာဏ်ဒီလိုအဲ့တော့ခမည်းကျတို့ရွှေသတိငွေသတိဖြစ်ဘူးလားများလာပါပြီဖြစ်ဘူးလဲဖြစ်ဘူးမြေပေါသတိလည်းဖြစ်ဘူးလားပါပြီဘာဖြစ်လို့အပယ်လေးပါပြတ်သောတို့မလွတ်ကြသေးဒီဉာဏ်နဲ့လှမ်းဝေကြကြလို့ပေါ့ဒီခါဒီဉာဏ်ပိုင်းနေကြပြီလေဒီဉာဏ်ပိုင်းနေတော့ခင်ဗျားတို့အပယ်လေးပါပြစေးသေးရတဲ့ဉာဏ်တာမန်လေးမဟုတ်ဘူးဒီလိုအပယ်လေးပါမလားနဲ့ဆူတောင်းလို့ကမလွတ်ခဲ့ဘူးဒီဉာဏ်ဝမ်းထဲမှာကိန်းနေတယ်ဆူတောင်းကြမလို့ဘူးအာချောင်းနေတာမလို့ဘူးဒီလိုအပယ်ပြစ်ချက်တဲ့ဒိဋ္ဌိကိုကိုယ်တန်နဲ့ကိုယ်ခံနဲ့ခွာချထားပြီအတိနဲ့ခွာချထားပြီဒီလိုသို့တော့ခင်ဗျားတို့စိတ်ချတဲ့စိတ်ကြောင့်ပွားမှုနဲ့လည်းခွာချရမှာပေါ့ဒီလိုနောက်တကပွားမှုရင်သားတွေမဲ့တဲ့ဖို့နဲ့ခွာပြီးသားဖြစ်တယ်စိတ်ချသွားပြီပေါ့ဖျားစိတ်အေးသွားပြီပေါ့ဒီလိုဓမ္မခင်ဗျားတို့အပယ်မျိုးတွေအပယ်ရေးသောမြစ်ကိုဖယ်ခွာဖို့တဲ့ကတဆင့်နဲ့မပြီးဘူးသိမှုနဲ့လည်းခွာချရမယ်သိမှုနဲ့ခွာချတော့ဘယ်လောက်ကြီးသမျှအပယ်လေးပါးပဲတဝမ်းတော့စိတ်အေးရပြီပေါ့ဒီညာသမားကပွားမှုနဲ့ခွာချတော့ကဘာများဘဝများဆိုကဘာများဆိုအပယ်မလားဘူးပေါ့ဒီညာကအာမခံသွားမှာပေါ့တော့ဒီညာဝမ်းထဲမှာကိမှုကြီးအရေးကြီးဆုံးတော့အတ္တဤအတ္တနောနာတော်ဒီညာဝမ်းထဲမှာကိုယ်ဝမ်းထဲမှာကိနေတဲ့ဟုတ်တယ်ဒီမက်ကင်၅ပါးဝိပဿနာဉာဏ်ကိုဉာဏ်ဒီအတ္တနောနာတော်မိမိရဲ့ကိုယ်ဝေရစေအာကိုရမယ်တရားစေဒါလို့ဆိုပေါက်ထားပါမဲ့နဲ့ဖို့နဲ့တော့ဒီညာရင်းချက်အားထုတ်နိုင်ရင်ကြွယ်တို့ပန်းနိုင်ငံရောက်မှာပါဒီညာဝမ်းထဲမှာကိနေပြီဆိုဒါအာယုန်တက်နေပြီအာယုန်တက်နေထွက်ဖို့သေချာပြီတကယ်ဆိုဘာမှတောင်းတနေတာမလို့စုပန်နေတာမလို့ဒီညာရင်းဆောင်ကြိုးစားနေဖို့လိုရင်တော့ဘာဝနာဆိုတာအလေးကျင့်မြောင်အထောရတာဘာဝနာတကြိမ်နဲ့အထောလို့ဘယ်လိုလုပ်ဖြစ်နိုင်မလဲဗောကဲလောကီတတ္တတော်ကကြည်တံဟိုစပိန်စီးတာတော့သေးကြွားတာပဲအဲ့တော့စီးတဲ့ခါသာပြစ်ထားလိုက်ပါလားပြန်ကြိုးစားမှာဗောစီးနေကြကြတော့လက်လွတ်စီးလို့တော့ရသွားသေးတာပဲအလေးကျင့်များရင်ကျွမ်းကျင်သွားတာပဲလောကီတတ္တပဲဖြစ်စေကမူလောကုတ္တရာတတ်ပညာလည်းဒီတိုင်းပဲအလေးကျင့်မြောင်အထောရတာအဲ့ဒါဘာဝနာလို့ခေါ်တယ်ဒီလိုသဘောပေါက်ထားပါ
အလေးချင်းများတော့ခန့်ကျွမ်းကျင်သွားပြီပေါ့ကျွမ်းကျင်သွားရင်ဝါဟနာလည်းပါလာပြီပေါ့အလုတ်လို့ဖို့လည်းခင်ဗျားတို့ဟိုမလေးတော့ဘူးပေါ့ဒါပေါ့အလုတ်ကလူကိုနိုင်နေရမကြောက်လူကအလုတ်ကိုနိုင်အောင်အထုတ်တိုင်းဒီအလုတ်လို့ဖို့အချိန်ရွေးထားဒီလို့အထုတ်လဲမကြောက်ဘူးပေါ့ဒီလိုလူကအလုတ်ကိုနိုင်အောင်အထုတ်ထားရတယ်အလုတ်ကလူကိုပြန်မနိုင်သေးနဲ့ဒါလေဒီဆော်ဘဲကြီးအဆုံးမှာပေါ့ဒီလိုတွေအဲ့တော့ခင်ဗျားတို့ဒီညာလေးကိုတာမန်လေးလို့မအောင်မင်းနဲ့တာမန်လေးလို့မအောင်မင်းနဲ့မဟုတ်ဓမ္မဂရိယာမိုင်းဒီတိုင်းခင်ဗျားတို့ချီရင်မြင့်အဲ့တော့ထိမိပြည့်စုံတင်ပြနိုင်မှာမှာဒါလေးနဲ့ပြည့်စုံပြောလဲကြောင်းနော်ဒါဖြင့်ကိုယ်နဲ့တွေ့ထိတယ်ကိုယ်ကြီးတွေပေါင်းနိုင်မှာလားမေးကြည့်တော့သူကြအကူကြီးเจ้าက2ပါးရှိသေးတယ်ဘယ်သူနဲ့ဘယ်သူဖြစ်မလဲဘုန်းကြီးတွေကနာနေကြတွေကဖြေတတ်တဲ့ခင်ဗျားတို့ဘာမှမသိဘူးကျမ်းနာမှုဟုတ်ပလားဒီမီးရောင်တို့လာရောင်တို့နေရောင်တို့လည်းဒါရုပ်တရားပဲကိုယ်ဘမထိနေတော့ဖို့တော့ပါသူတို့လည်းဖို့တော့ပါရုံမှာသို့သောကိုယ်ဘမထိနေတော့ဒီမှာကိုယ်သိပေါ်ရလားအာယုံကနှုနေတာလေလာရောင်လေးခင်ဗျားတို့ဒီကိုယ်လုံးမှာလွှမ်းနေတာပဲကိုယ်သိတွေပေါ်သားမေးကြတော့ဘာဖြစ်လို့မပေါ်လဲအာယုံကနှုနေလို့ဒုက္ခမယုတ်ဖြစ်နေလို့အာယုံကလည်းကြမ်းတတ်ပါအောင်ပါပွဲစိတ်ကလေးကြိုက်တော့မသိဘူးလားဒါခင်ဗျားတို့ခါနဲ့ကိုဒါပွဲစိတ်ကလေးပေါ့ဟုတ်ပလားအဲ့တော့ဒါလည်းအာယုံကကြန့်နေတော့ဟုတ်ပလားကိုယ်စိတ်တွေပေါ်တယ်သူ့နှလုံးသွင်းကတော့မกินရဘူးပေါ့သူလိုအောင်မိထားပါဒါမို့ခင်ဗျားတို့ဒီအသည့်လေးကတာမန်လေးမဟုတ်ဘူးနော်အဲ့ကိုယ်နဲ့တွေ့ထိမှုကကိုယ်နဲ့တွေ့ထိမှုတိုက်ဆိုင်မှုအကြောင်းရင်း2ပါးကျမ်းတတ်မှုနဲ့နှလုံးသွင်းမกินအကူကြီးကြောင်းတရား2ပါးဒီကြောင်းတရားလေးပါပြည်စုံညီညွတ်နေမယ်ဆိုမေတ္တာမှာကိုယ်စိတ်တွေမပေါ်သေးသေးလို့ဘယ်လိုတကုတ်ရှင်ကတာမြင်အောင်ချက်ကန့်ကွက်နိုင်မှာမလဲအကြောင်းပြည့်စုံအကျိုးပေါ်ရတာပဲထုံးစံမဲ့ဓမ္မတာပဲနိယာမှာပဲအကြောင်းတစ်ပါးပါချိုးတဲ့မင်းအကျိုးတရားပေါ်နိုင်မှာမလားအကြောင်းမပြည့်စုံလို့အကျိုးမပေါ်နိုင်တဲ့ထုံးစံမဲ့ဓမ္မတာပဲနိယာမှာပဲဒါပေမဲ့အကျိုးတရားတွေပေါ်ပေါ်ရင်မှာအကြောင်းတရားတွေသက်ဆိုင်ဘယ်တကုတ်ရှင်ဘယ်ထာဝရမှာမသက်ဆိုင်ဒီလိုပိုင်းတဲ့ဗုဒ္ဓဘာသာဒီလိုဘောပေါက်ထားပါပြီးတော့မှဘုန်းကြီးပြည်တော်ပြောရမယ်နော်နောက်တော်လည်းကျမ်းနေမယ်ဆိုလို့နောက်ကမနစ်ဇာပရိသဓမ္မေဇာဥပ္ပတိမနောဝိညာဏမနောနဲ့ကြံတွေးတဲ့ကြံတွေးတဲ့ဓမ္မောနဲ့ဖတ်တာကတတ်တဲ့ကြံတွေးတဲ့ဘောစီခန္ဓာဖွဲ့ရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမှန်ဗတ္တပါပြိုင်နဲ့အကြောင်းယုံတစ်ပါးယူပါခန္ဓာကျိုးကနာမခန္ဓာလေးပါကြံနိုင်တွေးတဲ့ခန္ဓာဘယ်နှပါသူကတော့မနောအကြည်ရလဲနန္တရားလို့ပြောတယ်ဓမ္မဝန်းလဲနန္တရားသို့တော့ဒီမှာလဲရုပ်မီမရှိဘဲနဲ့နန္တရားမတည်နိုင်ဘူးပေါ့ဒီလဲဓမ္မယုံဆိုလဲဒုက္ခမသောလာတရုပ်ကလေးတွေပါနေတာဖြစ်တဲ့ဘုရားယုံတစ်ပါးလို့ပဲပြောထားသည်နေတရားပိစောကိုမှီပြီးတော့မျက်စောင်းထုတ်ပြီးတော့ပြောနေတာနော်သူ့ကြတော့ခုကြီးเจ้าကနှလုံးသွင်းမกินရဘူးဒီတစ်မျိုးတည်းပဲကြံတော့တယ်ဒီလိုမိထားပါကဲအစကစပြန်ပြောကြအောင်နော်ဒီနေ့ဘုန်းကြီးနည်းနည်းဘာကြောင့်သုလာသောတပန်ခေါ်တယ်ဆိုလေသိသိချင်းလို့ပြန်ပြောအစပြန်ပြောမှာနော်မျက်စိနဲ့သိနေတော့မြင်စိတ်ခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာရဲ့ဗတ္တပါပြိုင်နဲ့အကြောင်းယုံတစ်ပါးယူပါခန္ဓာကျိုးကနာမခန္ဓာလေးပါဒါဖြင့်မြင်နိုင်ခန္ဓာပါတစ်ပါးကြားတဲ့ခန္ဓာပါတစ်ပါးနားနိုင်မွေးတဲ့ခန္ဓာပါတစ်ပါးစားလိုက်တော့တဲ့ခန္ဓာပါတစ်ပါးတွေ့တဲ့ကြည့်တဲ့ခန္ဓာပါတစ်ပါးကြားနိုင်တွေ့တဲ့ခန္ဓာပါတစ်ပါးဒီကိုယ်တဏ္ဍမှာပေါ်ရင်တော့ပေါ်ပါသည်ပေါ်လို့ခန္ဓာ၅ပါးတဲ့ကခန္ဓာ၅ပါးတွေပေါ်တာပဲနောက်ကခန္ဓာမိုင်းဘာတရားမြင်သိဖို့လို့မြင်သိပေါ်မှန်သိတယ်ခန္ဓာအရှိအမှန်သိတယ်ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာတိနဲ့ဥသာကွယ်တော့အပေတကမပိတ်လားတမာဒိဋ္ဌိညာကြောင့်နိဗ္ဗာန်လမ်းမရလားဒါအကျိုးတရားဘက်ကကျေးဇူးများနေဖို့သို့သောဒီတမာဒိဋ္ဌိညာကိုရိုးတမာဒိညာလို့မဆိုလိုက်ပါနဲ့အကြောင်းနှစ်ပါးကကျိုးအကျိုးတရားကနာယုတရားနှစ်ပိုင်းခြားသိတဲ့ဉာဏ်နာမရူပပရိသေဒဉာဏ်ပြောကြည်သံအကြောင်းနှစ်ပါးကယုတ်အကျိုးတရားကနာယုတရားနှစ်ပိုင်းခြားသိတဲ့ဉာဏ်နာမရူပပရိသေဒဉာဏ်ဘယ်လိုကျေးဇူးများလဲဆိုတော့ဒိဋ္ဌိဝိတ္တုဖြစ်သေးတဲ့ဉာဏ်ဘာဝိတ္တုဖြစ်နေဒိဋ္ဌိဝိတ္တုဖြစ်တော့အကျိုးတရားဘက်ကအပေတကမပိတ်လားနာမရူပပရိသေဒဉာဏ်ဝါနမကိနောနိဗ္ဗာန်လမ်းမရလားဒါအကျိုးတရားဘက်ကကျေးဇူးများနေပုံအကြောင်းဘက်ကသွားကြောင်းဆိုမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာတွေဒီတရားပြမကဖန်ဆင်းလို့ဘောကလာအာယုံတော်ရာဒီတော့
ယုံတစ်ပါးအကြောင်းတိုက်သမဖြစ်သေးတာလားမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးတကိုးချင်းတွေကဖန်ဆင်းလို့ဘောကလာအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတိုက်သမဖြစ်သေးတာလားမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးအလိုလိုပေါ်လာသလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတိုက်သမဖြစ်သေးတာလားတဲ့မြင်သိတဲ့ဝိညာဉ်နဲ့ခန္ဓာအကြောင်းမှန်မှမြင်တော့ဘာသင်နေပါလိမ့်ဘုမဘာညာရနေပါလိမ့်တဲ့ဝိသိကိစ္စဆိုတော့အကြောင်းတဲ့ဘကအဘယ်တကမပိလားတမာတိဉာဏ်ရတော့အကြောင်းတဲ့ဘကနိဗ္ဗာန်လည်းမရလားဒါဖြင့်သို့သောဒီတမာတိဉာဏ်ရိုးတမာတိဉာဏ်လို့မဆိုပါနဲ့ခန္ဓာဖြစ်ကြောင်းပိုက်ချသိတဲ့ဉာဏ်ပစ္စယပရိက္ခာဉာဏ်ပစ္စယကအကြောင်းပရိက္ခာပိုက်ချတာဒါဖြင့်ခန္ဓာဖြစ်ကြောင်းပိုက်ချသိတဲ့ဉာဏ်ပစ္စယပရိက္ခာဉာဏ်ပြောကြည့်သမ်းတာန္တရင်းစကားလေးနဲ့ကိုဉာဏ်နဲ့မှာကိုနှုတ်ဖြာမှာယင်ပါနေပဲသေးနော်အဲကိုနှုတ်ဖြာနဲ့တန်သလိုမဖြစ်သေးနဲ့ဒီလူတွေဒီလိုအဖြေလဲနှုတ်မြက်ပြီးကဖြေလိုက်ရတယ်ကွာတပည့်တော့အပေတကာပိတ်ပြတပည့်တော့အပေတကာပိတ်ပြတော့ကြွေးကြော်ပြီးတဲ့ကြွေးကြော်တဲ့အတိုင်းပဲဒီလူတွေကိုနှုတ်ဖြာမှာတာန္တရင်းစကားအစစ်မှန်လေးနဲ့ယင်ပါနေပါသေးရိုက်မနေပါသေးနဲ့ဒီလူတွေပဲခန္ဓာဖြစ်ကြောင်းပိုက်ချသိတဲ့ဉာဏ်ပစ္စယပရိက္ခာဉာဏ်ပစ္စယပရိက္ခာဉာဏ်ပြောကြည့်သမ်းပစ္စယပရိက္ခာဉာဏ်ဘယ်လိုကြည့်သိများလဲဆိုတော့ကင်္ခာဝိဒါရဏဝိတ္တုဖြစ်သေးတဲ့ဉာဏ်ကင်္ခာဝိဒါရဏဝိတ္တုဖြစ်သေးတဲ့ဉာဏ်ဒီလိုတွေကင်္ခာဝိဒါရဏဝိတ္တုဖြစ်တော့အကြောင်းတစ်ဘက်ကဘယ်တကမပိလားပစ္စယပရိက္ခာဉာဏ်တော့အကြောင်းတစ်ဘက်ကနိဗ္ဗာန်လည်းမရလားတဲ့မြင်သိပုံလို့မြင်သိပုံမှာသိလျက်သည်ညာပြည့်နှညာဝိသုရိယပဲနှမျိုးအင်္ဂါ၄ချက်နဲ့ပြည့်စုံလို့ထိုပုဂ္ဂိုလ်တွေကိုသုလာသောဓမ္မလို့ခေါ်သည်ဘုန်းကြီးနေ့စဉ်သုလာသောဓမ္မပြောလာတာဘာကြောင့်မင်းများငါတို့သုလာသောဓမ္မနဲ့မိုးမော်ဘုန်းကြီးဟုတ်လားကင်မွတ်တက်ပေးနေပါလိမ့်မယ်သဘောပေါက်ကြပါဗလားအင်္ဂါဘယ်နှချက်နဲ့ပြည့်စုံနေလို့ဒီမှာလေမြင်သိပုံလို့မြင်သိပုံမှာဒီဟုတ်လားညာပြည့်နှညာဝိသုရိယပဲနှမျိုးပြန်ပြီးတော့မှနှွေလိုက်ကြအောင်နော်မျက်စိနဲ့အသိဉာဏ်တွေတော့မြင်စိတ်ခန္ဓာဘွဲဘုညာနဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာနဲ့ပရမတွေနဲ့အကြောင်းညွှန်တော့ပါယူပါခန္ဓာကျိုးကနာမခန္ဓာလေးပါမြင်နိုင်ခန္ဓာပါတစ်ပါးနောက်ကခန္ဓာမိုင်းပါတရားမြင်စိတ်ပုံလို့မြင်စိတ်ပုံမှန်တယ်ခန္ဓာအရှိအမှန်သိတဲ့ဘာညာညာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာဒိဋ္ဌိတက္ကာဒိဋ္ဌိအတ္တဒိဋ္ဌိတခြားသေးဗလားအတူတူပဲလားမိစ္ဆာဒိဋ္ဌိတက္ကာယဒိဋ္ဌိအတ္တဒိဋ္ဌိတခြားသေးဗလားအတူတူပဲလားမိစ္ဆာဒိဋ္ဌိနဲ့ဥသာကွယ်တော့ဘယ်တကမပိလားတမာဒိဋ္ဌိညာဝဏ္ဏမကရုံနိဗ္ဗာန်လည်းမရလားသို့သောဒီတမာဒိဋ္ဌိညာကိုယူတမာဒိဋ္ဌိညာလို့မဆိုပါနဲ့ဟုတ်လားအကြောင်းနှစ်ပါးကယုတ်အကျိုးတရားကနာယုတ်တရားနဲ့ပိုင်းခြားသိတဲ့ဉာဏ်နာမရူပပရိစ္ဆေဒဉာဏ်ဘာဝိတ္တုဖြစ်စေတဲ့ဉာဏ်ဒိဋ္ဌိဝိတ္တုဖြစ်စေတဲ့ဉာဏ်ဒိဋ္ဌိဝိတ္တုဖြစ်တော့အကျိုးတရားကအဘယ်တကမပိလားနာမရူပပရိစ္ဆေဒဉာဏ်ဝဏ္ဏမကရုံနိဗ္ဗာန်လည်းမရလားဒါအကျိုးတရားကကျေးဇူးများနေပုံအကြောင်းဘက်ကသွားကြအောင်လို့မြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးတရားပြမကဖန်ဆင်းလို့ဘောသလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတဲ့သမဖြစ်သေးတာလားမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးတကိုးချင်းတွေကဖန်ဆင်းလို့ဘောသလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတဲ့သမဖြစ်သေးတာလားမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးအလိုလိုပေါ်လာသလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတဲ့သမဖြစ်သေးတာလားတဲ့မြင်သိတဲ့ဝိညာဉ်နဲ့ခန္ဓာအကြောင်းမှန်ကိုမြင်တော့ဘာသင်နေပါလိမ့်ဘုမဘာညာရနေပါလိမ့်တဲ့ဝိသိကိစ္စဆိုတဲ့အကြောင်းတစ်ဘက်ကအဘယ်တကမပိလားတမာဒိဋ္ဌိညာတော့အကြောင်းတစ်ဘက်ကနိဗ္ဗာန်လည်းမရလားသို့သောဒီတမာဒိဋ္ဌိညာကိုရိုးရိုးတမာဒိဋ္ဌိညာလို့မဆိုပါနဲ့ခန္ဓာဖြစ်ကြောင်းပိုက်ချသိတဲ့ဉာဏ်ပစ္စယပရိက္ခာဉာဏ်ဘာဝိတ္တုဖြစ်နေကင်္ခာဝိဒါရဏဝိတ္တုဖြစ်သေးတဲ့ဉာဏ်ဒါဖြင့်မြင်သိပုံလို့မြင်သိပုံမှသိလျာဒါသည်ညာဖြင့်ဉာဏ်ဝိတ္တုရဖြင့်နှမျိုးအင်္ဂါ၄ချက်နဲ့ပြည်စုံလို့ဒီဉာဏ်ပိုင်ရှင်ကိုသုလာသောတပန်လို့ခေါ်သည်သုလာသောတပန်ဘယ်လိုကျေးဇူးများအင်္ဂါ၃ချက်နဲ့ပြည်စုံသွားသည်လတ္တသာတော့ပါဏရမတတ္တရသွားပါပြီဘာကြောင့်မသက်တာရတော့ဆိုနေအပယ်လေးပါးပဲတဘောနဲ့ဘောစေအေးရလို့ပါဏရမတတ္တရသေးတဲ့ဉာဏ်တော့လတ္တပရိထောပါဏရမ600တရားလေးရသွားပါပြီဒီဉာဏ်ပိုင်ခြင်းကနိဗ္ဗာန်တကားဝါမှာဉာဏ်ခြေစုံရမိပြီဖြစ်တဲ့အတွက်ပါရမလည်း600တရားရသွားပါပြီ
တော့နိယတဂတိကောမြဲသောလားရောက်ရလဲမြဲသောဂတိလားရောက်ရလဲရှိသွားပြီဒီလိုဒီနောက်တကမဟာသောတပန်လို့တိပုံသီးနဲ့အလားတရံတူလို့ဟုတ်တယ်ဒီညာပိုင်ရှင်တွေကိုသူလာသောတပန်လို့ခေါ်သည်သဘောကပေါက်ကြလားအဲ့ဒီမှာမဟာသောတပန်နဲ့တိပုံသီးအလားတရံတူတူလေးနဲ့နားထောင်ကြည့်ဒါကလည်းဟိုဘုန်းကြီး7နှစ်လောက်ကျိုးကျိုးဆဆရှာမလက်ထက်ရောက်လာတဲ့ဝိပဿနာနေရဒီပညာထက်ကအဆိုးမိန်ကလေးတခြားဘယ်တည်းမှမတွေ့ဘူးဒီလိုလေးကိုအဲ့ဒါရွှေသာဆရာတော်ဖျားကြီးဟိုရေးသားတော်မလို့ထွတ်ခေါင်ဆရာတော်ကြီးရဲ့အကြောင်းထဲမှာနောက်ပိုင်းကဟိုစကိုင်းတောင်မှာပရိယတ္တိပฏิပတ်တိဆရာတော်ကြီးတွေပေါ့လေအဲ့ဆရာတော်ကြီးတွေအကြောင်းလေးထည့်ရေးထားတာအဲ့မှာဇေယဘူမိမင်းကင်းဆရာတော်ကြီးအကြောင်းထည့်ရေးထားတဲ့အခါကျတော့ဇေယဘူမိမင်းကင်းဆရာတော်ရေးတဲ့ဝိပဿနာနေရဒီပညာဟာတဲ့ဖတ်ဖူးသမျှဝိပဿနာဒီဝိပဿနာကျမ်းထဲမှာအကောင်းဆုံးလို့ကောက်ချက်ချမိတယ်တဲ့ဝိပဿနာတွေအထုတ်ကြသောယောဂီတိုင်းတို့သည်တဲ့ဇေယဘုမိမင်းကင်းဆရာတော်ကြီးဝိပဿနာနေရဒီပညာကိုမိညာယူအထုတ်ရ၏တဲ့ဆရာတော်ကြီးအဲ့လိုလေးရေးထားတာကိုအဲ့ဒီဟာလည်းတွေ့ရဘုန်းကြီးရှားလိုက်တာလေရှားလို့ဘယ်မှမတွေ့ဘယ်မှစုံစမ်းလို့မရရွှေဆရာတော်ကြီးသွားလျှောက်သူတက်တော်တရားရှိနေတာကိုအဲ့ဆရာတော်ကြီးဒီလျှောက်တော့တပည့်တော်ငှဖာမလို့ပေါ့လေဆရာတော်ရဲ့အဲ့ဆောက်ကကြားပြီးတဲ့ရှိအောင်မလားမသိဘူးတဲ့အခုကြောင်းနိုင်ဆရာတော်ဖြစ်တယ်ဥပနာကမောင်ဝိနာကဒီမောင်ပစေကိုစာအုပ်ပြီးအဟောင်းပြီးရှာကွင်ပေးလိုက်ပါတဲ့တနေ့ကိုထိုင်းရှာတာဗောမတွေ့ရေးချမတွေ့ဗောမတွေ့ဘူးပြန်လျှောက်တယ်ဗောပြန်လျှောက်တော့မန္တလေးကဝင်းလဲရုပ်ရှင်မောင်စိန်ဝင်းနဲ့မသိဘူးလားမသိဘူးဗောသူတထေးတွေဘယ်လိုလုပ်သိမလဲဘုန်းကြီးကဒီလိုတွေအဲ့ဒါနဲ့ဟိုဆက်နဝါဘုန်းကြီးမန်းလေးမှာဥလာသိမ့်ဘိမ့်မှာစတယ်တရားဟောတဲ့ခါကျတရားနဲ့ထည့်ပြောတယ်အဲ့ဝိပဿနာတရားအနေအဒီပတိစာကိုရှိလို့ချင်းငားရင်လည်းငားကြပါလူရင်လည်းလူကြပါမိတ်တူရင်လည်းကိုဝင်ပြပါသို့ဖို့တရင်လည်းပေးကြပါအဲ့လိုလေးထည့်ပြောတော့ဟိုးဘန်ဝန်နာကနေသီလရုပ်နေတဲ့ဆရာလေးတစ်ပါးကနာတရင်ပေးတယ်ကိုဆရာတော်လူရင်းနဲ့စာဟုတ်တယ်ဘုရားပြာသူတရားဝရေးတာမှာကျင်းပလေပေါ့လေဆရာလူရင်းနဲ့စာရှိတဲ့နေရာတပည့်တော်သိတယ်တဲ့ဟာလှုပ်ရှားမှလို့ဘယ်မှာလဲဆိုတော့မန္တလေးဒါနန်းရတဲ့ကလှခင်အင်းဆန်းပုံနှိမ့်တိုက်ပေါ့ဟိုတင်ချာစာအုပ်တွေပါရေးဆိုဆရာကြီးဥပန်းကြီးရဲ့အိမ်ပေါ့ဥပန်းကြီးတော့မရှိတော့ဘူးဥပန်းကြီးကသာကုကျူရှင်ဆရာလုံးနဲ့ဥဝင်းထိန်ပေါ့သူသားညံလွင်ပေါ့ဒီလိုတွေဟာဒါပြန်လှုပ်ဆိုမှဆရာလေးလိုက်ခဲ့ဆိုမှဘုန်းကြီးသင်္ကန်းလေးယုံလာကားလေးနဲ့ပြေးတယ်ပေါ့ပြေးတော့လေဟိုမှာတခါတဲ့အဲ့ဒီဥပန်းကြီးရဲ့မြီးညံလွင်ဆိုတဲ့တကားကထိုင်ဟိုမှာတခါတဲ့အခမ်းသားထိုင်တာဘုန်းကြီးကိုထိုင်မအောင်လည်းမပြောဘူးကြွားပါလို့လည်းမဖိတ်ခေါ်ဘူးဒီလိုတွေသူ့အမေရထွက်လာတော့မှပြတဲ့လေပေါ့ဆရာတော်တရင်သုံးမှကြွပါပေါ့ဒီလိုတွေပြီးတော့မှဘုန်းကြီးနဲ့ထိုင်ရောဘုန်းကြီးကတခါထောက်ကြအပြစ်တွေပြောတော့တာအဲ့ညာလူကအခုမှတွေ့ဘူးလားတခါမှမတွေ့ဘူးတာနာရိရဟန်းနေပြက်စီနေပုံနေအရှင်ဘုရားတို့တရားဟောတဲ့ဘုန်းကြီးတွေကကြောင်းညက်မဲ့မနေသင့်ပုံနေဒီလိုတွေတက္ကငါလုံးပြက်တယ်ဘုန်းကြီးပေါ်တော့အကုန်တတ်တူပုံချတော့မှအပြစ်တင်ကြကိုအဲ့တော့ဘုရားဟာတကားလို့ငါတော့တွဲกว่าလို့တော့တွဲလို့ဘာမှအရေးပါအရာရောက်တာမဟုတ်ဘူးလို့ခုမှငါဘယ်နှဝါပဲရသေးတယ်ပေါ့လေတန်းကအဲ့တော့တာနာထိတ်ကောင်နေဆရာတော်ကြီးဒီမှာဘာမှမတိုင်လို့မျက်စိမိတ်လို့မှလက်မိတ်ချပြီးတော့မှမျက်စိမိတ်သွားကြပြီပဲလို့မင်းတာသနာလုံးပြည့်စည်နေတယ်ခါငါပုံကြီးအပြစ်ပုံလို့မင်းဆွဲချက်ကဟုတ်ပါမလားလို့ဒီလိုတွေအဲ့တော့မင်းတို့ဝီနီမှာရှိသားဘက်ကလို့ကိုမျက်စိအောက်မှာမတော်မတဲ့တဲ့အမှုပြုတ်နေရင်ဆိုးရမယ်ဆုံးမရမယ်တားမြစ်ရမယ်ရှိသားပဲကွာလို့ဆိုးဆုံးမရင်တားမြစ်ခြင်းမရင်ဝိတ္တဗေဒဒုက္ခပါတင့်တာပဲကွာလို့အာဘဒသင်္ခါရမယ်လေသွားပြောရင်ဆွဲထုတ်ခံမှာပေါ့ကွာလို့ဆွဲထုတ်ရိုးဆွဲထုတ်ခံရင်တော့ဓာတ်တမပုတ်ထုတ်သွားရင်စောစီးစီးပြန်တော်မူတော့ဘယ်နဲ့လုပ်မလဲအဲ့လိုလေးအဲ့တော့သူ့မိကြတော့အားနာတယ်ဗောအဲ့တော့ဆရာတော်လူရင်းစောက်ရှိပါတယ်ဗျတကယ်တော့ရအောင်ကြိုးစားပေးမှမှဖျက်နဲ့နောက်တစ်မိနစ်ကျတော့ဘုန်းကြီးပြသူတရားစကံဘွဲ့အတွင်ကိုသူ့ဖေနဲ့သူနဲ့လာပြီးတော့အိုက်စာပို့တယ်မိတူကူးပြီးတော့မှဒီလိုလေးအဲ့လေဘုန်းကြီးကျောင်းမှာရွှေချင်းခိုင်းမယ်တာနာမိန်ဆရာတော်ကြီးရဲ့အစင်ဆက်ဓာတ်ပုံတွေကအစီတမ်းပြီးတော့ပူတော်ချိတ်ထားတာကိုအဲ့တော့လည်းခါဖေမှုတောင်းတော့ဥချလို့မှပြီးတော့ဘူးဘယ်လိုတွေအဲ့တော့အိုက်စာအုပ်ကလေးအိုက်စာအုပ်တွေပါတဲ့အဆိုမိန်ကလေးသုလသောတပန်ဒီမဟာသောတပန်တို့တိပုံသီးနီးသစ္စာလေးပါမျက်မှောက်ပြပုံကြီးနဲ့တူသည်ကိရိတာပယ်ပုံကြီးနဲ့တူသည်အဲ့ဒီနှစ်ချက်ကိုသူကသေချာရှင်းပြထားတာကိုအဲ့တော့မဟာသောတပန်ပုဂ္ဂိုလ်သည်တဲ့ဒိဋ္ဌိနဲ့ဝိသိကိစ္စကိုသမုတ်စေတပါဟအာမေပယ်ပြီးတကယ်တော့ဒီလိုလာတယ်အဲ့တော့သမုတ်စေတပါဟဆိုတာက
သစ္စာလေးပါမျက်မှောက်ပြုပုံချင်းတူအားစပြောမှာမဟာသောတပန်ပုဂ္ဂိုလ်သည်တဲ့သစ္စာလေးပါကိုအရိယာမဉ္ဇဉ်ဖြင့်မျက်မှောက်ပြုပြီးကဲ့သို့သုလသောတပန်ပုဂ္ဂိုလ်သည်လည်းယုံနာဆိုတဲ့ဒုက္ခသစ္စာကို၎င်းယုံနာကလွဲပြီးကဒုက္ခသစ္စာပြောစရာမှမရှိတာကိုယုံနာဟုသောဒုက္ခသစ္စာသို့ဒုက္ခသစ္စာကို၎င်းအဝိဇ္ဇာတဏှာဟုသောတပုဒ္ဒသစ္စာကို၎င်းနောက်ကဒိဋ္ဌိဝိသုဒ္ဓိဉာဏ်ကင်္ခဝိရဏဝိသုဒ္ဓိဉာဏ်သူအဲ့လိုသုံးထားတယ်ခင်ဗျားတို့နားလည်နေပြတော့နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိကဉာဏ်ဒီလောကီမကသစ္စာကိုသော၎င်းသမုဒ္ဒနဲ့ဒုက္ခချုပ်ရနိရောဓသစ္စာကိုသော၎င်းပစ္စေကနာဉာဏ်ဖြင့်မျက်မှောက်ပြုသည်ဒါသစ္စာလေးပါမျက်မှောက်ပြုဖို့ညတူပုံမဟာသောတပန်ပုဂ္ဂိုလ်ဒီတဲ့သစ္စာလေးပါကိုအရိယာမဉ္ဇဉ်ဖြင့်မျက်မှောက်ပြုပြီးဒီကဲ့သို့သုလသောတပန်ဉာဏ်ပုဂ္ဂိုလ်သုလသောတပန်ပုဂ္ဂိုလ်သည်လည်းယုံနာဟုသောဒုက္ခသစ္စာကိုသော၎င်းအဝိဇ္ဇာနဲ့တဏှာဟုသောသမုဒ္ဒသစ္စာကိုသော၎င်းသမုဒ္ဒနဲ့ဒုက္ခချုပ်ငြိမ်းရာနိရောဓသစ္စာကိုသော၎င်းသူ့လိုကတော့ဒိဋ္ဌိဝိသုဒ္ဓိဉာဏ်ကင်္ခဝိရဏဝိသုဒ္ဓိဉာဏ်အဲ့လိုသုံးတယ်အတူတူပါပဲခင်ဗျားတို့နားလည်ဒီညာနဲ့ဟုတ်လားနာမရူပဘုန်းကြီးပြောလို့ကြတော့နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိစ္ဆေဒဉာဏ်သောလောကီမကသစ္စာကိုသော၎င်းပစ္စေကနာဉာဏ်ဖြင့်မျက်မှောက်ပြုသည်ဟောသစ္စာလေးပါမျက်မှောက်ပြုပြုံးခြင်းမျက်မှောက်ပြုပြုံးခြင်းဒုဘုံမဟာသောတပန်တို့နဲ့သုလသောတပန်ပုဂ္ဂိုလ်များဟုတ်လားသစ္စာလေးပါမျက်မှောက်ပြုပြုံးခြင်းဒုဘုံဒီလိုမိတ်ထားပါနောက်တစ်ခါမဟာသောတပန်ပုဂ္ဂိုလ်သည်တဲ့တက္ကာရိနဝိသိဒိဋ္ဌိနဲ့ဝိသိကိစ္စကိုသမုစ္ဆရပဟာဖြင့်ပယ်ပြီးတကယ်လို့ကိရိတာပဲကတမျိုးတည်းမှမဟုတ်တာကိုအဲ့တော့တရင်ကဘာဟံကတမျိုးဝိကမ္မနဘာဟံကတမျိုးသမုစ္ဆရဘာဟံကတမျိုးဘာဟံဆိုတော့ပယ်တာပါပဲနော်တရင်ကဘာဟံဆိုတော့ဒါတခဏပယ်တာပေါ့ဝိကမ္မနဘာဟံဆိုတော့အကြာကြီးပယ်ထားတာပေါ့သမုစ္ဆရာဘာဆိုတော့လုံးဝအမြင့်ပတ်ပယ်လိုက်ပြီပေါ့ဒီလိုဒီနောက်တော့ကပယ်ပြန်တော့လေကိလေသာဆိုတာကဝိတိတ်ကမကိလေသာကတစ်မျိုးဝိတိတ်ကမကိလေသာကတစ်မျိုးပရိယုဌာဏကိလေသာကတစ်မျိုးအနုတ္တယကိလေသာကတစ်မျိုးသုံးမျိုးဒါကိလေသာ10ပါး14ပါး1500ကိလေသာတစ်ခုတိုင်းတစ်ခုတိုင်းမှာဟုတ်လားဝိတိတ်ကမကိလေသာပရိယုဌာဏကိလေသာအနုတ္တယကိလေသာသုံးမျိုးရှိတယ်အဲ့တော့ဝိတိတ်ကမကိလေသာတော့ဒါလုံကျူးတောင်းကြတဲ့ကိလေသာပေါ့ဒီလိုဒီပရိယုဌာဏကိလေသာတော့ထကြွတောင်းကြတဲ့ကိလေသာဒီပိအနုတ္တကိလေသာငုတ်နေတဲ့ကိလေသာအဲ့ဒါဘာနဲ့ဥပမာပဲဆိုတော့မိရမ်းမိจิตကလေးဥပမာပေးထားတယ်အထသောရပါရမ်းမိจิตထဲမှာမိရှိတယ်လို့တော့မပြောနိုင်ဘူးလားသူဆိုမြင်ရပါသလားမမြင်ရတဲ့ကိလေသာပေါ့မမြင်ရတဲ့မိပေါ့ငုတ်နေတဲ့မိပေါ့ကဲမိจิตထံလေးထုတ်ပြီးတော့မှဘေးကဟိုမိจิตကလေးရမ်းဘေးကရမ်းအိမ်နေတဲ့ချစ်လက်တန်းမိတောက်မလာဘူးလားအဲ့ဒီတောက်လာတဲ့မိနဲ့ပရိယုဌာဏကိလေသာနဲ့တို့သည်ကဲအမိုက်ပုံတွေပဲရှုပ်လိုက်ကမလောင်ဘူးလားလောင်ပြီးတဲ့ဝိတိတ်ကမကိလေသာနဲ့တို့သည်ဒါလုံကျူးတဲ့ကိလေသာထကြွားတဲ့ကိလေသာငုတ်နေတဲ့ကိလေသာဒီလိုမိထားပါတပည့်တို့ဝိပဿနာအာထုနာဘယ်ကိလေသာပယ်လဲဗျာဟောလုံကျူးတဲ့ကိလေသာဟုတ်လားထကြွားတဲ့ကိလေသာဒီနှစ်ခုကိုပယ်သည်ဘယ်တော့ကြာပဲတရင်ကဘာအမြင်ပယ်သည်ဒီလိုတွေသောတပန်ကြတော့မဟာသောတပန်ပုဂ္ဂိုလ်ကြတော့ဒိဋ္ဌိနဲ့ဝိသီကသမုစ္ဆရဘာအမြင်ပယ်သည်ဒီလိုဒီအဲ့တော့ဘယ်လိုပဲဖြစ်ပေပုံပတိတော့မတူနိုင်ဘူးလားကဲအဲ့ဒါလေးကြည်မဟာသောတပန်ပုဂ္ဂိုလ်သည်တဲ့ဒိဋ္ဌိနဲ့ဝိသီကိစ္စကိုသမုစ္ဆရဘာအမြင်ပယ်ပြီးတဲ့ကဲသို့သုလသောတပန်ပုဂ္ဂိုလ်သည်လေဟုတ်ပလားနာမရူပပရိစ္ဆေဒဉာဏ်ဖြင့်တက္ကာဒိဋ္ဌိကိုပစ္စယပရိကဉာဏ်ဖြင့်ဝိသီကိစ္စကိုတရင်ကဘာအမြင်ပယ်သည်ကဲကိလေသာပယ်ပုံညို့မတူဘူးလားသောသောပဲသစ္စာမျက်မှောက်ပြုပုံညို့မတူဘူးလားခုကိလေသာပယ်ပုံညို့မတူဘူးလားဒီလိုသဘောပေါက်ထားပါနောက်တခါမဟာသောတပန်ပုဂ္ဂိုလ်သည်တဲ့မြဲသောဂတိလာရောက်ရရှိပြီးတဲ့ကဲသို့သူလသောတပန်ပုဂ္ဂိုလ်သည်လည်းလတ္တသာသောပါဏောမှာတတ္တရရသွားပါပြီဘာဖြစ်လို့တတ္တရရတယ်လို့ဆိုနေအပယ်လေးပါးပြတဘောနဲ့ဘစိတ်ရလို့ဘယ်တော့မှစိတ်မအေးခဲ့ရဘူးတဲ့အပယ်လေးပါးကိုတဘောဟိုအမိန်စာရီပြီးတဲ့မိန်ထားလိုက်တာတွေများတက်ကတိတန်းလန်ကြီးရရှိနေမဲ့ဆိုရင်အပယ်မျိုးစကဝါနဲ့မှမိတောက်နေသည်အပယ်မိမငိမ့်ရသေးဘူးအပယ်မိမငိမ့်ရသေးလူဖြစ်ပြီးတော့လူဘူးတွေပဲနတ်ဖြစ်တော့နတ်ဘူးတွေပဲပြမဖြစ်လို့ပြမအပူကောင်းတွေပဲဒီလိုအေးလူတွေအေးလူနေရင်မရှိသေးဘူးဗောတ
ဒီမှာတရင်ငါလေးခင်ဗျအပင်မီခဏလေးငိမ့်နိုင်တယ်ဆိုလို့ချင်းဒါခဏလေးတော့အေးမြမှုမခံစားရဘူးလားဒီသဘောပဲအဲ့တော့တက်တာရသွားတာပေါ့တက်တာရသွားတော့ပေါ့ဒါမို့အဝီစီငရဲကြီးဆိုတာကအင်္ဂါသုံးချက်နဲ့ပြည်စုံလို့အဝီစီလို့ခေါ်တာကိုဟုတ်ပလားတောက်နေတဲ့ငရဲမီလျံရဲ့အကြလာပြတော့ခြင်းမရှိကတစ်မျိုးရှောက်ရှိတဲ့ငရဲသားတွေရဲ့အကြလာပြတော့ခြင်းကမရှိကခြင်းကတစ်မျိုးဟိုဝါကြီးတောက်ထဲမှာမုံညက်တွေထောင်းသိထားပြီးတဲ့ကဲဆိုငရဲသူငရဲသားတွေပြည့်ညတ်တယ်ဆိုထားတာကိုနော်ခံစားတဲ့ငရဲဒုက္ခအကြလာပြတော့မရှိခြင်းတစ်မျိုးအင်္ဂါသုံးချက်တဲ့ပြည်စုံလို့အဝီစီငရဲလို့ခေါ်သည်ဒီလိုကြီးအဲ့တော့တစ်စက္ကန့်အပုံတသိမ်းမို့တပုံသားလေးတော့မှတက်သားရမရှိဘူးဆိုပဲဒီမှာခင်ဗျားတို့တက်ကာဒီငရဲမိဝိသိကိစ္စငရဲမိအခိုက်တန်နေသူလာတော့တယ်ဗျာငိမ့်သက်နိုင်ပြီဆိုတော့အခိုက်တန်လေးအေးမြတဲ့အရသာလေးနဲ့တက်သားရမရပါဘူးလားအဲ့ဒါကိုတက်သားရလို့သိုးတယ်နောက်ကဒီသူလာတော့တယ်ဗျာညာရထားတဲ့ပုဂ္ဂိုလ်များကနိဗ္ဗာန်တကာပေါ်မှာညာခြေသုံးရမိနေပါပြီအဲ့ဒါကြတော့ပရိသောမတရားနားလေတဲ့ကြိုးကြီးသူကိုမျိုးတွေကနောက်ဆုံးနံပါတ်9အင်္ဂါနဲ့တွားညီညွတ်တယ်အမတဒွါရအာဟိတတိတိ EDB ပရိသောမတရားနားလေတဲ့ပုဂ္ဂိုလ်များခန္ဓာပရိသောမတရားနားလေတဲ့ပုဂ္ဂိုလ်များသည်နိဗ္ဗာန်တကားပေါ်မှာဉာဏ်ခြေသုံးရမိနေပါပြီဒီလိုဆိုထားတယ်အခုပရိသောမတရားနားလေလိုက်တော့ဟုတ်လားအကြောင်းတရားအကျိုးတရားနားလေလိုက်တော့အကျိုးတရားတွေမှာပုဂ္ဂိုလ်သတ္တဝါမပါတော့ကျတော့နာမရူပပရိစ္ဆေဒဉာဏ်နာယုတရားနဲ့ပိုင်ရသေးတယ်ဉာဏ်နာမရူပပရိစ္ဆေဒဉာဏ်ဘာဝိသုဒ္ဓိဖြစ်နေနောက်ခန္ဓာဖြစ်ကြောင်းပိုက်ကြသေးတဲ့ဉာဏ်ပိစ္ဆာပရိက္ခဉာဏ်ဘာဝိသုဒ္ဓိဖြစ်နေဒါပေမဲ့ဒီဉာဏ်ပိုင်ခြင်းကနိဗ္ဗာန်တကားအောင်ဉာဏ်ခြေစုံရပြီနေပြီလို့မဆိုနိုင်ဘူးလားဒိဋ္ဌိတဲ့ဝိသိကိစ္စပယ်ခွာပြီးတဲ့အတွက်ဘာတော်မှာတတ်တာရသွားပါပြီနောက်တော့နိဗ္ဗာန်ဒီသူလာသောတပန်ဉာဏ်ပိုင်မင်းကိုယ်တန်တမှာသိမ့်မိုက်မိတဲ့အတွက်နိဗ္ဗာန်တကားဝါမှာဉာဏ်ခြေစုံရပြီနေပါပြီဒီလိုဒီဒါဖြင့်နိဗ္ဗာန်တကားဝါလည်းဉာဏ်ခြေစုံရပြီတဲ့အပယ်လေးပါးပြည့်လည်းတဘောနဲ့စိတ်အေးရပြီးတော့ဒီဉာဏ်ပိုင်ရှင်ကဘယ်လိုလုပ်ပြီးဂတိလွဲမတဲ့ရှိအောင်မလဲအနိယတဂရိကောလို့ခေါ်သည်ဒီလိုဒီအဲ့တော့ခင်ဗျားတို့ကိုလိုက်စားတာလေးကကိုနာကြတာလေးကဘလောက်မှပင်မဆင်းရတာမဟုတ်ဘူးကြားလက်တဲ့ကြိုးကြီးသူတွေကဒါအာမထုတ်ရသေးဘူးနော်ခန္ဓာပရိသေသမတရားနားလဲကားမြန်နဲ့ဟုတ်လားနှစ်ညာကပိုင်မရမနေဘူးလားဒီနှစ်ညာရထားတယ်ရပြီးတော့မှဟုတ်လားခင်ဗျားတို့ဉာဏ်စဉ်အစင်းနဲ့တက်အားထုတ်ရမှာဒီလိုဒီနှစ်ညာကခန္ဓာပရိသေသမုပ္ပါနားလဲမှရနေတဲ့နှစ်ညာအဲ့ဒီနှစ်ညာအခြေခံပြီးတော့မှဝိပဿနာသာတမ္မတနာဉာဏ်ကခန္ဓာတွင်းလှည့်ပြီးတော့ဉာဏ်နဲ့သုံးသပ်ရမှာကိုဟုတ်လားခန္ဓာတက်ကဘယ်သဘောတွေပြောနေပါလဲဘယ်ပုံစံတွေပြနေပါလဲဘယ်လိုတွေဆိုနေပါလဲသုံးသပ်တဲ့ဉာဏ်ကိုတမ္မတနာဉာဏ်လို့ခေါ်သည်ဒီလိုတွေအဲ့တော့တမ္မတနာဉာဏ်နဲ့သုံးသပ်တော့အဖြစ်ပြက်တွေဉာဏ်နဲ့အမြင်ချင်းတော့ဥရိယဝေဉာဏ်ခေါ်တာပေါ့နောက်ကျဉာဏ်အရေးကြတာကအဖြစ်ကောမင်းမြင်အပြက်ကြီးတယ်မြင်တော့ဘင်္ဂဉာဏ်လို့ခေါ်သည်အဲ့ဉာဏ်သုံးပါးကိုကြည့်လို့ရှင်ဆရာတော်ဘုရားကြီးယထာဘုရားဉာဏ်လို့ပေါင်းလိုက်သည်ဘုရားကလည်းပေါင်းထားသည်နောက်တခါဘေးသိနေလို့ထင်လာတဲ့ဉာဏ်တက်မဲ့တပြက်နဲ့တက်ဘေးသိနေတာဘာလို့ထင်လာတဲ့ဉာဏ်ဘယဉာဏ်တက်မဲ့အပြစ်သိနေတာဘာလို့ထင်လာတဲ့ဉာဏ်အာဒီနဝဉာဏ်ဒီဖြစ်ပျက်တွေကြည့်နေမှပြင်းမှုညှိငွေတဲ့ဉာဏ်နိဗ္ဗာန်ဉာဏ်အဲ့သုံးဉာဏ်ကိုပေါက်လိုက်တော့နိဗ္ဗာန်ဉာဏ်လို့ခေါ်သည်တော့ဖြစ်ပျက်မြောင်ယူယထာဘုဒ္ဓဉာဏ်ဖြစ်ပျက်မုံအောင်ယူနိဗ္ဗာန်ဉာဏ်ပြီးတော့မှသင်္ခါရဖြစ်ပျက်နယ်ပယ်ကသင်္ခါရနယ်ပယ်ကလွတ်မြောက်ခြင်းနဲ့ဉာဏ်မုံစိတုကမြဒါဉာဏ်ဒီလိုတွေလွတ်မြောက်ခြင်းနဲ့လွတ်မြောက်ခြင်းများပဲလွတ်မြောက်လောက်ဉာဏ်ကမရင်ကျက်သေးတဲ့အတွက်ဖြစ်ပျက်အနိစ္စကိုပဲဝိပဿနာနဲ့ပြန်လို့ရှုပွားနေရတဲ့ဉာဏ်ပဋိသင်္ခါဉာဏ်ဒီလိုတွေပဋိသင်္ခါဉာဏ်ပြီးတော့မင်းဖြစ်ခြင်းလို့ပြည့်စုံတော့ပြက်လိုက်တန်းกว่าဆိုမှဥပိ္ပခသဘောနဲ့လိလူရှုပြီးတော့အထုံတဲ့ဉာဏ်သင်္ခါရုပ္ပခါဉာဏ်သင်္ခါရတွေကအနိစ္စတွေကိုလိလူရှုပြီးကြလားအထုံတဲ့ဉာဏ်သင်္ခါရုပ္ပခါဉာဏ်ပြီးတော့မှပရိကံဟုတ်ပလားဥပဇာအနုလောဒါကဝိသီ၃ချက်အဲ့ဒါကအနုလောမဉာဏ်လို့ခေါ်သည်သူကအောက်ဉာဏ်နဲ့လျော်တယ်ပြီးတော့မှကုတ္တရုဉာဏ်အဲ့ဒါဉာဏ်ကတော့လောကီတွေပဲရှိသေးတယ်သို့သောဖြစ်ပျက်ကိုကြောခိုင်းလိုက်ပြီမဖြစ်မြဲတဲ့နိဗ္ဗာန်ဘက်ကိုမျက်မှောက်ပြုလိုက်ပြီနိဗ္ဗာန်ကိုလှမ်းကြည့်လိုက်ပြီပြောကြပါလို့လေဖြစ်ပျက်တွေကိုကြောခိုင်းလိုက်ပြီမဖြစ်မြဲတဲ့နိဗ္ဗာန်ကိုလှမ်းပြီးကြည့်လိုက်ပြီသို့သောဉာဏ်ကလောကီနေလည်းရှိသေးတယ်ဒီလိုတွေအဲ့တော့ကုတ္တရုဉာဏ်လို့ခေါ်သည်ပြီးတော့မှသောတပတ္တိမေဉာဏ်တစ်ကြိမ်မဲ့နှစ်ကြိမ်မဲ့ဖြေဥထောင်းတာမိမက္ကပညာတက္ကိမတတစ်ကြိမ်မဲ့ပြ
ပြီးတော့မှညံထက်တဲ့ပုဂ္ဂိုလ်စဉ်ဖိုလ်ညံက3ကြိမ်ညံနှုတ်တဲ့ပုဂ္ဂိုလ်2ကြိမ်ပြီးတော့မှပိဿဝကဏညံအကြိမ်များသွားဒါညံစဉ်ခေါ်တာပါပဲအဲ့တော့ဒီနာမရူပပရိစ္ဆေဒညံနဲ့ပိဿပရိကညံကဒီညံကခဏပဋိသသုံးပါးနားလည်မှရတဲ့ညံပြီးတော့မှပဲဒီညံစဉ်နဲ့သွားမှာသူညံစဉ်ဆိုမှလည်းဟုတ်ပလားညံစဉ်ဆိုပေမဲ့လည်းဒီတမ္ပတနာညာ5ပါးပြောင်း5ပါးပြောင်းအာထောရာဖြစ်ပြမြင်တဲ့ညာကြတော့မကင်က5ပါးပဲရှိသေးသည်အပြည့်မြင်တဲ့ညာလည်းမကင်ကတော့5ပါးပဲနောက်ကဘေးတင်လို့ထင်တဲ့ညာလည်းမကင်ကတော့5ပါးပဲအပြည့်တင်လို့ထင်တဲ့ညာလည်းမကင်ကတော့5ပါးပဲပြင်မုံကြီးကိုတဲ့ညာလည်းမကင်ကတော့5ပါးပဲနောက်ကမုံသီတုကမြတာညာဆိုလည်းမကင်ကတော့ညာ5ပါးပဲသို့ဆိုရှင်း5ပါးနဲ့နောက်5ပါးနဲ့နှုတ်နာနဲ့ထက်တာနဲ့နှုတာနဲ့ရင့်တာနဲ့မခြားနာဘူးလားနှုတ်ရကထက်သွားတာကိုနှုတ်ရကရင့်သွားတော့ညံနေတက်သည်လို့ခေါ်သည်နောက်ကပဋိသင်္ခါညံလဲမကင်ကတော့5ပါးပဲရှိသေးတယ်6ပါးဖြစ်မလာသေးဘူးနော်သင်္ခါရုပ္ပကညံလဲ5ပါးပဲရှိသေးတယ်အနုလောမညံလဲ5ပါးပဲရှိသေးတယ်ကုတ္တဘုံညံတော့မှ5ပါးဒီတစ်ပတ်10ပါးပြေးသွားတာ10ပါးပြီးတော့လောကီဘက်ကလွန်မြောက်သွားပါပြီလောကုတ္တရာဘက်ကိုအကျုံးဝင်သွားပါပြီပုထုဇဉ်ဂတိယပုထုဇဉ်အနွယ်ဆက်ပြတ်သွားပါပြီအရိယာမဲ့ဘုံကိုဟုတ်ပလားတက်အရိယာစကံတက်လန်းသွားပါပြီဒီနည်းနဲ့အာထုတ်ကြမှာဒီနည်းနဲ့အာထုတ်ကြမှာသဘောကောက်ပေါက်ကြလားဒါပြင်ခါတို့ဒီနာမရူပပရိစ္ဆေညာပိဿယပရိကညာဆိုရက်မဲ့ဖို့မေတ္တာဗုဒ္ဓဒိဋ္ဌိကိုဒိဋ္ဌိနဲ့ဝိသိကအတိနဲ့မဖဲခွာမထားပါပဲနဲ့ဝိပဿနာအလုပ်အာထုတ်နေမဲ့ဆိုရင်ဘယ်လိုလုပ်ပြီးကလားပန်းနဲ့ရောက်ကြမြင်တော့မလဲဒီလိုခမင်းစနစ်တကျနားလဲပါစေဒါလေးသဘောပေါက်သွားပြီနော်ဒါပြီကိုယ်တန်မှာမြင်နိုင်ကြားတိုင်းဟုတ်လားနားနိုင်မိုးတိုင်းစားတိုင်းတောက်တိုင်းတူတဲ့ကြံကြားနေစီတိုင်းဟုတ်လားမြင်စိတ်ကလေးပဲဟုတ်လားနာညုတ်တရားလေးပဲမြင်တဲ့ခန္ဓာလေးပဲမြင်တဲ့ခန္ဓာ5ပါးလေးပဲကြားတဲ့ရုပ်နာလေးပဲကြားတဲ့ခန္ဓာ5ပါးပဲကြားစိတ်ကလေးပဲဘယ်လိုပဲဆိုင်ဖို့ဆွဲနေဟုတ်ပလားအဲ့တော့ဒီတိုင်းအမှန်ကဒီဉာဏ်နေပိုင်းနေတာပဲတပည့်ခန္ဓာမဲ့သက်ကာယတရားကြီးတွေပဲသက်ကာယဘာမှပြည့်မရှိဘူးနော်ဒီခန္ဓာသက်ကာယကိုပုဂ္ဂိုလ်သတ္တဝါအယူမှားတယ်ဒီဒိဋ္ဌိကြောင့်အပြစ်ရှိရတာကိုခုအပြစ်ပေးတဲ့ဒိဋ္ဌိကိုသူတော်ကောင်းဉာဏ်နဲ့ဖယ်ခွာချတယ်ပဋိသမတရားနားလည်ဉာဏ်နဲ့ဖယ်ခွာချတယ်တော့ဒီဒုက္ခပေးတဲ့ဉာဏ်ကကိုယ်နာမှာမကတ်တယ်ဘယ်လိုလုပ်ပြီးကဒီဉာဏ်ပိုင်ခြင်းကအပယ်လေးပါရောက်တယ်မြင်တော့မတယ်လေဒီလိုဘောပေါက်တာပါဒါပေမဲ့ခင်ဗျားတို့ဟုတ်ပလားနာမနာယုတ်တရားနာပိုင်ကြသေးတယ်ညာနာမရူပပရိသေတဲ့ညာဒိဋ္ဌိဝိသုဒ္ဓိဖြစ်သေးတဲ့ညာဒီကခန္ဓာဖြစ်ကြောင်းပိုင်ကြသေးတယ်ညာပိစ္ဆာပရိကညာကင်္ခာဝိဒနာဝိသုဒ္ဓိဖြစ်သေးတဲ့ညာဒါပေမဲ့ကင်္ခာဝိဒနာဝိသုဒ္ဓိဖြစ်တော့အကြောင်းတစ်ဘက်ကဘယ်တကားမပိလားပိစ္ဆာပရိကညာခန္ဓာဖြစ်ကြောင်းပိုင်ကြသေးတယ်ပိစ္ဆာပရိကညာကျတော့အကြောင်းတစ်ဘက်ကနိဗ္ဗာန်လည်းမရလားဒီကနာမရူပပရိသေတဲ့ညာဟုတ်ပလားနာမရူပပရိသေတဲ့ညာတော့ဒီမှာဒိဋ္ဌိဝိသုဒ္ဓိဖြစ်တော့အကျိုးတစ်ဘက်ကဘယ်တကားမပိလားနာမရူပပရိစ္ဆေဒညာဝါနမကိနောနိဗ္ဗာန်လည်းမရလားတဲ့မြင်တိုင်းကြားတိုင်းဟုတ်လားနာနိုင်မောတဲ့စားတိုင်းတော်တိုင်းညာဖြင့်နှစ်ညာဝိသုဒ္ဓရဲ့နှမျိုးအင်္ဂါလေးနဲ့ပြည့်စုံနေလို့ဒီညာပိုင်ရှင်လို့သုလာသောတပန်လို့ခေါ်သည်သဘောကောပေါက်ကြပါလားကဲအချင်းသီးပြီးနာနေပိုင်းတရားတော်ကြပါအောင်စို့